မင်္ဂလာပါရှင်ကျမကတော့ရန်ကုန်စစ်တပ်သူတိစိတ်ကျမပညာဌာနမှာပြပြပေါ်မောက်ခတာဒေါက်တာဆန္ဒလင်းဖြစ်ပါတယ်အဲ့တော့ဒီနေ့ပြောပြမယ့်ကောင်းစဉ်ကတော့ เซจัมมาเจมมาตัวเซจัมมาตัวเซมาบาลีบาลีปะเนาะบาบาลีบาบายามเลยสรุปရှင်จมารุเนี่ยสิทธิ์ขันษาจัดดิสิทธิ์ป้ายสั่งยาเฉลดดิเฉณีดิแล้วทุกครั้งลุมหุยป้ายสั่งยาเฉณีดิมาก้าวหมอนเนี่ยเฉณีดิปะปวนยามมาเอ้ยอาจารย์ยาดิก็ไปเวจมารุบ่รู้ด้วยหมู่ด้วยตะเลบ่รู้เปียวตะเลบ่รู้ปิ้วหมู่ตะเลสรุปอะไรโกตะอย่างสิโจตะอย่างหมู่ชิสิมาสิบาเดนะทุกครั้งก็ เฮลดีมายด์หรือว่ารูปย่อว่าอะไรปะเนาะสุดท้ายมาโนเฮลวิธเอาท์เมนทัลเฮลท์เราเซจัมมาเจมชีเจมมาเจมสุรามชีอู่เออเฮลดีมายด์เฮลดีบอดี้สุดท้ายตัวเจ้ามุลูเซ็งเนี่ยขนาดอินเตอร์แอคชั่นนี่กูจะมาเปลี่ยนเจมมาเลยยุ่งเนี่ยเซ็งขนาดฮะมีเรื่องด้วยเพื่อนดีบาร์เลยเออหน้าคู่ลงฮะดูเว่บ่ะดูเว่สตริกลุตัวบาร์เลยหน้าไปตัวหน้าเปลี่ยนหน้าโจทย์ตัวอย่างมุชีบาร์เลยแล้วเจ้ามุลูเนี่ยมาสก้ามาชีเลยเซ็งเปลี่
Jemarua, clearly, the Sajan Mari ha, through ye overall wellness at Dragoyan, ye did it, Bacanari, my Pawe Mare, clear the young Aumian book, no, Chipianyaima Aumian book, the Agazama baby, Bono, Colon Aumian Muyabo yet, Dread, Solution, Society Ma, Lumu Pondes, Sayima, Aumian Muyabo dressura, through ye Sajan Mari, Gamoni Madani, BBS of Naima. ဒါဆိုရင်ဘာဖြစ်လို့များဒီစိတ်ကြမ်းမာရေးပရော့ဘလမ်တွေကိုစဉ်းစားရတာလဲဆိုရင်ဒီပရော့ဘလမ်ကရေးကြီးတဲ့ကဏ္ဍတွေမှာပါပါတယ်ဘလောက်ရေးကြီးပါတယ်လဲဆိုလို့ရှိရင်ကလေး9ယောက်မှ1ယောက်ဒီခေါင်းစဉ်တက်လို့ရတယ်နာမည်တက်လို့ရတယ်စိတ်ကြမ်းမာရေးဆိုင်ရာယောဂါဝေဒနာခံစားနေရပါတယ်လို့စစ်တမ်းတွေအရဆိုပါတယ်နောက်တစ်ခါလူငယ်လူရွယ်လေးတွေမှာဆိုလို့ရှိရင်ပေါ့နော် young people တွေမှာဒီကဏ္ဍတွေမှာလူမှုရေးနယ်ပယ်တွေမှာပြဿနာတွေအရရနဲ့ရင်ဆိုင်နေရပြီးတော့သူတို့ရဲ့လုပ်ငန်းဆောင်တာတွေ နောက်တစ်ခုကတော့ဒါဆိုလို့ရှိရင်ပေါ့နော်ဘာဖြစ်လို့ကျမတို့ငငယ်တော့ပြောလို့ရှိကြတယ်ပေါ့ဟိုအပူပင်ကင်းတဲ့ကလေးလေးပေါ့ကအဲတချင်းနေတောင်ရှိကြပါတယ်ပူပင်ကင်းတဲ့ကလေးပေါ့တစ်ခါပြန်ရခြင်းလဲဆိုတော့ဒါဆိုပြန်တွေးကြည့်ကြမယ်တကယ်ဟောကလေးလေးတွေဟာပူပင်ကင်းမာရဲ့လားကျမတို့ရဲ့ငယ်ဘဝတွေကပူပင်ကင်းခင်းဖြတ်တန်းခဲ့ကြရတာဟုတ်ပါရဲ့လားပေါ့နော်ဒါဆိုရင်ကျမကဖြစ
ပြောပြကြည့်ဒီမှာတယ်ကျွန်မဒီစိတ်ကန်းနေမှာเนาะဆေးရုံနေမှာဆိုလို့ရှိရင်လာပြီးတော့တိုင်ပင်ရတဲ့ကလေးလေးတွေမှာဆိုလို့ရှိရင်တွေ့ရအများဆုံးတော့ပြစိတ်ကြမ်းမှအိဆိုင်ရပြဿနာလေးတွေပေါ့เนาะခက်ခဲလေးဆိုလို့ရှိရင်ပထမငါးခုရှိပါတယ်ထိတ်ဆုံးကပါပါလဲဆိုလို့ရှိရင် anxiety disorder လို့ခေါ်တယ်ဒီအင်တာနက်ဒီအိုဆိုရှယ်မီဒီယာတွေပေါ်မှာဆွဲလန်းလို့ခြင်းပေါ့เนาะနောက်တစ်ခုကတော့substance use problem ဆိုရယ်မူရစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့เนาะအများကိုတုံဆွဲခြင်းပြဿနာပါနောက်ဆုံးတစ်ခုကတော့relationship problem ပါမိပါတွေအုတ်တိန်သူတွေနဲ့ဆရာဆရာမတွေနဲ့ဂျားထဲမှာကလေးတွေနဲ့ဂျားထဲမှာလူမှုဆက်ဆံရေးပိုင်းဆိုင်ရာအခက်အခဲတွေကြောင့်မလို့ဖြစ်လာရတယ်ပြဿနာတွေပါအဲ့တော့ဒီပြဿ
ဒီလိုမျိုးကြောင့်မလို့တို့ရတို့ပဲချိန်ပြီးတော့ခံစားနေရတာတွေအများကြီးရှိပါတယ်အဲ့တော့ထိပ်ဆုံးပြောပြချင်တာကအန်ဇိုက်တီပရော့ဘလမ်လို့ခေါ်တဲ့စိတ်ပူပန်သောယောဂဆိုရင်စိတ်များတဲ့
jatana bo no jatana lu be tong chin ma de a lo da so yin anxiety bo no sait bu ban chin ha be a ywe ga sa ba de le bo no so yin atat 6 la ga sa ba de no klei li ti yak atat 6 la klei li ha 6 la ni sa pi lo lu zain so ra go tu ti bi no tu ti bi so lo shin lu ji ya kho lai de bo no la ma au klei ye so lo shin tu lu zain so ra tu ti de cha tu na sout daw me tu phwet le daw me di ma rin ga sa pi lo tu ba so yin bu ban chin so ra li tu khan sa ni ya ba bi အဲ့တော့အဲ့ရရရင်နောက်ဆက်တွဲမှာဘာဖြစ်လာလဲဆိုတော့သူချစ်တဲ့ခင်တဲ့လူနဲ့သူခွဲခွာရမှာကြောက်တယ်။ဒါကြောင့်မို့လို့သူလူစိမ့်ဆိုရင်မလိုက်ဘူး။သူချစ်တဲ့လူသူ့ကိုထိနေလူသူတွေ့ထားပဲဖက်ထားပဲငိုရင်ခေါ်ရင်ငိုမယ်ပေါ့နော်။အဲ့ဒါလေးတွေကခြောက်လာရှစ်လာတွေတော့စပြီဆိုရင်မစောလုံးမလားလို့တောင်ပြောစရာရှိတယ်ပေါ့နော်။အဲ့တော့တကယ်တော့သူစိတ်ထဲမှာစိုးရိမ်စိတ်တွေကအဲ့ထိနေတာ
ဒီအဲ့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 
สกามไม่เบี้ยวหูเสียมาเอกเลียจ้างมาสกามไม่เบี้ยวหูเอ็มมาสกามเบี้ยวเลยสุดเลยสเลตเต็มอยู่ด้วยเส้นเนาะเอ็มมาสกามเอ็มมาจ้างมาสกามไม่เบี้ยวเลยพี่ตั้งนานเลยสีลาบาร์ตุ้มไม่เบี้ยวเยาว์ตุ้มไม่เบี้ยวเยาว์ตุ้มไม่เบี้ยวหูเจ้าเต๋ออันนี้มาจะเส้นตุ้มเบี้ยวตุ้มดี ดูเรื่องเจ้าเด็ดเด็ดเจ้าหมาลูโซเชียลแอนซายดีเดสโซราเนเน่จีลาเรคามาเบียวบ้าลุยดีอดอลเลสันดีดีพี่ลาเรคามาลูชิมตัวเยวูเปอร์ฟอร์แมนซ์มาลุยเยวูทำยูรีดีก็สามปีเลยตะกาลามาโฟเบียสลูคอร์เรจ้าลอนเนยโยการีเล็บเชตเตอร์บาร์เร่เราตะคุดคุจินซีเล็บเชตเตอร์ดูนักคุดต้องอุปังบิโรเลตุรุขันซาฮาเด็ดเด็ปโนเราเอ็มยังเจ้าเด็ปโอ้ให้เจ้าเด็ปหมาเจ้าเด็ปอเมียนเจ้าเด็ปลูเอาเจ้าเด็ปทำยูรีดีเล็บเชตเตอร์บาร์
ဒီကျွန်တော်တို့ရဲ့အဒေါ်လက်ဆန့်လေးတွေရောက်လာတယ်ဆလင်းအားနဲ့လေးတွေမှာဆိုလို့ရှိရင်ဒီပြဿနာအများကြီးတွေ့ရတယ်သူတို့များသောအားဖြင့်ပြောလို့မရှိဘူးတစ်ခါတစ်ခါကိုယ့်စီကိုရောက်တာတောင်မှပဲသူဖွင့်မပြောကြားကြီးမေးပြီးတော့မှဘယ်စစ်တွေသူဘယ်စစ် 3 ဘယ်စစ် 4 ဘယ်စစ်လောက်ရောက်တဲ့ခါတောင်မှအန်ဒီပြောပြလို့ရမလားယင်ဆိုပြီးတော့မှသူတို့တကယ်ကြိတ်ပြီးခံစားနေရတဲ့ဟာကိုပြောလို့ရှိတယ်ပေါ့ဒါကြောင့်လဲဆိုအဒေါ်လက်ဆန့်လေးတွေဟာဆလင်းအားနဲ့လောက်ရောက်လာလို့ရှိရင်သူတို့ရဲ့ ကြည့်တယ်ဖန်ရှင်ကသူကတဆင့်မြင်လာတယ်တွေးခေါ်လေးတွေစမ်းသစ်လာတယ်စမ်းသစ်လာတဲ့အခါမှာသူကလူကြီးပြောတာတွေကိုဟုတ်ရဲ့လားပေါ့နော်စာအုပ်ထဲမှာတွေ့တယ်ဒါကဟိုလိုမဟုတ်ဘူးလားဒါကဒီလိုမဟုတ်ဘူးလားအဖေရကလည်းသူတို့ပြန်ကိုယ့်ကိုယ်ယုံကြည်နေမဲ့ပတ်သက်တဲ့ဟာမျိုးတွေနောက်တစ်ခါရောက်တော့ဒီတရားဥပဒေတို့ဘာလို့ပေါ့နော်အဲ့လိုတရားချင်းမတရားချင်းဆိုတဲ့ကိစ္စတွေမှာသူတို့
ตัวเราเนี่ยเอาไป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 เอ
ဒီကလေးတခုခုတော့ဖြစ်နေပြီဆိုတာမျိုးတည်တက်တယ်ဒါပေမဲ့အဲ့လို religious နဲ့ပတ်သက်တာမျိုးတွေရောက်တော့သိမပြောပြတတ်ဘူးပေါ့နော်အဲ့ဒါမျိုးရှိနိုင်တယ်နောက်တစ်ခါတော့စိုးရိမ်လွန်ကဲသွားရင်ပဲအဆင့်အထိရောက်သွားမယ်ဆိုတော့ panic disorder လို့ခေါ်တယ်စိုးရိမ်မှုလွန်ကဲပြီးတော့မူးမေ့လဲသွားတာမျိုးလို့ပေါ့နော်အတက်တို့ချက်တို့ဖြစ်သွားတာမျိုးလို့ပေါ့နော်ဒါတွေအားလုံးဟာလေစိုးရိမ်မှုပဲမှုပြ
ဒီကိစ္စကိုတော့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 ဒီကိစ္စက
ဒီနေ့ကျွန်တော်တို့ကအဖေကအဲဒါအဖေရမြောက်ပြီးလိုက်အမေရလူမျိုးပေါ့တယောက်တစ်မျိုးတယောက်တစ်မျိုးတွေဖြစ်တဲ့အခါမှာလည်းပဲသူတို့ကမတည်ငြိမ်မှုမလုံခြုံမှုတဲကြောင့်မလို့စိတ်ပူပန်မှုတွေဖြစ်ပါတယ်နောက်တစ်ခုကအိုဗာလီပက်စကေဂျူးစီပေါ့နော်စကေဂျူးစီအများကြီးပဲဒီတနင်္ဂနွေဟိုတနင်္ဂနွေဒီတနင်္ဂနွေတခါဆိုလို့ရှိရင်ခလေးတယောက်ကခုနှစ်ရက်လုံးမနာရအောင်ကျွန်မတွေ့ဘူးလေတိုက်
long what type be. Or tu ada habis hua hua habis entah so tu ye anxiety. Puan tu karya yang ini mian lah ribu. Nampak academic pressure ribu, no? Academic pressure ini cawang apa sih me? Enya sih me? Kelinga cawang ni papa bapa pete dulu international school ni masa lulus ni. Teaching learning style ni kan? Jemaru ngengen wah bosan ni. Nampak dua bahu mian tu apa lulus ni? Thinking tu tenari mian ni. Terus ye di buat dua korang ah, bukan? Tenari mian ni kau tu. Jemaru di bapa jemaru ngengen ah bapa cawang tak kaya ribu ni. Lulus ni. Jemaru ngengen masa lulus ni. Lulus dia tu cenglu sah awal ni macam jaga. Sah sah jadi heh so ni sah. Tanggung hidup itu orang ni mana terbawa jalan juga sih deh, bukan? Terus ada terus di jauh yang style ni, di sini style ni, ya yang mulu kita kalari, macam dulu yang kah mah, yang ni di sini jalan kah mah, lucu dia nama lewu, tuh yang poli poli ni terus ni crisis tip sih jalan, kerbau pressure ibu mah, mudi biru, jadi nali di sini mah re, nak kau popularity, bukan? Popularity mana we? Lurai ha popular pichin ni, mana yang jauh adu sih, no, tuh dia ada dollars ni dia supo biru. Bukan biro pichin ni, betul kan orang lalu, betul kan orang sahaja lalu, betul kan orang hari itu naik lalu, no? Di bawah malay betul rumah, anxiety di tepar eh, kalau betul kan iPhone kain naik lalu, betul kan papi lalu, no? Lalu biro ni dia sah, terumah stress dia yang tepar eh, no? Nada kuah bullying mah, no? Tumya naikin lah. Jadi bi naikin kaya ada pihak tenari ni le, jang time masih barai, belau kiu side be jang pihak nenek je no, dari ya si terdepan tenari bah, puling lo kaya ada jang mulu le, terus mah anxiety ni hari tenai barai. Nanti kuka terrible new events no, kuki kalas bo sorry pono, di saya tu chance ada dia ni kah, mewu si boni je terkali mah terus mah le be anxiety jang le si terbarai, nanti kuka yau do, tiga kaji ramu pono, scary movie si, sahut di padam yuri ya sah pono, di terus ya second saja jang le itu si barai, okay, nanti Kemudian pihak sumber tenaga ro, depression lo korre, sejajar juga pihak barai, sejajar juga aku, ye nunga ro keliru mata ibu dream thami bimbing, hampai mara keliru kurang ale, dream thami lamurari, sila barai, ro tu pihak tenaga pelau jiwa dale, soye keliru siapa pon, adolescent siapa masalah sini, terjaga. Teen depression, oh, kan zani ya barai. Tu ni dua biro objek tegar, destructive mood dysregulation disorder, sura DMDD, boh, no, DMDD ha. Apa yang mubah saya apa zaman yuri ni, lada de, kali de, mera segi dua ni de, segi tiga ni de, ema tangan ni, no, tangan ni, tangan so pak kue lah, boh, no, bisi pak kue lah, tapi aku tengah lah, pak kue ni de, tu cila ni, mera irritable pun ni de, cie, lala ni, no, kali sura, kali sura, kali sura bi, sura bi lupa jari, dekai dekai lo, arah ha, cahu depression mah. Childhood depression type one of the type to kuba. Ini kan di bila mah nausa dua solusian. No, pula bila sudo major depression itu ada bare. Atau kelingan yang lirik mah solusian. Luji dia lumiu, kui kau bila terjadi jah, bila tamu dem labe ne sektor lari ne lari, pakai lari ne lari. Jadi sekarang nama tamu kelih solabi, kelih sektor jahu, tamu bosan yuri ne labare. Depression alaibeh yeji dia habalu yeji alaisuro. Tu kali perlu tuam lesuro. Susai lu kore. Di mimpi kuku terjang jang jijin, no, dah ni sungut ada depo, no, atau US mah solusinya 12 to 24 yang adult yang and yang adult di di ye second leading cause di suicide bah, nanti kuah amu demi mengkli jauh jali bo, no, yang dua jenis macam no, amu jauh jali tung yang mah mengkli tiang no ne 1:3:1 bo, no, jauh jali mengkli ratio jenis solusin, jauh jali di mah kubido tu ya bare, kerja mulu depression alibe yang dri thame jatuh amu dia mah papa bare, no. Nanti kuka keliru juga, sejak jalan kaya ulusin, bimbari apa juga bawa, no. Nino pasai seni yang silu le, terlalu biasa orang thani rabe, no. Alam biasa ni, no. Paham so biasa ni orang thani ye thane, baru sejak jalan alibe, no. Macam ni naimu, miumbu, tamu rili le, si tebare, alu biolu miabau, keliru mah terus lu ada di, tapi macam ni mai mare, no. Bimbari kan, yo pasai saya, biasa orang thari, no. Tapi me, miumbu macam dia, piumbu macam dia, apa ni kau? Emah house mungkin ada ni ari, luli dia mesti lor kongsi semua ari. Memang pepe kan ni, biar tali ni kau ni lah, sen biar lah sura sekarang udah dah ni keliru yang aisy bari. No tali ulat cetri tajam ari, no. Cahaya depression sura, dekesi bari. Tajam mulu tuha, genetik mewu yang cetan le mewu pain le cetat de pono cetat de. Tahap ni environment factor lu kore, bila wen jenye cahaya ni tajam mulu cetat bari. Cuma ro nature nature korabo, nature nature interaction, nature sura garo di sejajar kasi de mewiri map cetat de soi tu malap cina ini pono. Nampi mewi bawa wenye kau lu cina le dari mesepu bo. Ro nature nature, biasa sangat mukau ini le mepi cina. Tajam cahaya depression ha, dekesi bari. Tali gu bawa Internet watalu, siapa ubo no? Nak kongsi entik kuar internet addiction, bo no? Internet addiction ha, bila tu time main sains jodoh ni ada pihat nalu cuma apa cuma le, betul le so clear itu tu mian mian screen time ni mian ajar, bo no? Di ye nak sedue screen time mian le pihat nalu tu, screen time jauh nak sedue pihat nalu le pihat nalu ya tu, bo no? Aro, nak tu kuar ada dah apa pilu ye jiran le so.
addiction လို့တောင်သုံးတယ်ဆွဲတယ်ပေါ့နော်ဆွဲတယ်လို့သုံးတယ်ဘာလို့ကျမတို့ဆွဲတယ်လို့သုံးတာလဲဆိုတော့ဒီဟာဆွဲတာဟာအင်တာနက်ကိုဆွဲလန်းတာဟာမူရစေးဝါးတွေအရက်တွေဆွဲတာ ਨੇ အတူတူပဲလို့တဒန်းနဲ့သတ်မှတ်ပါတယ်တဲ့နော်သတ်မှတ်ပါတယ်ဒီကလေးတွေကဒီအင်တာနက်မရှိရင်မနေနိုင်ဘူးလိုင်းပြတ်သွားပြီဆိုအော်ပြီနော်နောက်လိုင်းကျလို့အော်တယ်နောက်တစ်ခါရောက်လို့ရှင်မီးပြတ်ရင်စိတ်တူတယ်ပေါ့နော်အဲဒီတစ်နေ့တစ်နေ့ကမနေ့မိုးလင်းတာ ਨੇ ဒီဖုန်းနဲ့မျက်နှာတက်တယ်ပေါ့နော်ဖုန်းနဲ့မျက်နှာတက်တယ်စားလဲဖုန်းစားလဲဒီ screen တိုင်းနေနေပဲ screen ဖုန်းကြည့်ပြီးတော့စားတယ် TV ကြည့်ပြီးတော့စားတယ်ဒါမျိုးဖြစ်တဲ့ကြောင့်မလို့ဒီပြဿနာတွေကမိဘတွေနေ့တိုင်းရှိဖြစ်ရှင်းနေရတာတွေပေါ့နော်အဲ့တော့ဒါဆိုရင်ဘာလို့ဖြစ်တာလဲပေါ့ဘာလို့ဖြစ်စေတာလဲဆိုရင်ဒီ internet addiction တွေကြောင့်မလို့နောက်ဆက်တွဲဖြစ်လာတဲ့ပြဿနာတွေမှာအတည်းမှာဆိုရင် physical health ကိုလည်းထိခိုက်စေပါတယ်လှုပ်ရှားမှုနေသွားတယ်နောက်ဝလာတယ် obesity ပေါ့နော် weight တွေအရင်တက်လာတဲ့ကလေးတွေရှိတယ်နောက်တစ်ခါသူတို့ဟာဒီ screen ထဲမှာပဲ screen တိုင်းနေများတဲ့အတွက်ကြောင့်မလို့သူတို့ဒီအပြင် real world နဲ့အဆက်အသွယ်ပြတ်သွားကြတယ်ပြတ်သွားကြပြီးတော့သူတို့က virtual world ထဲမှာပဲနေတော့တယ်နောက်တစ်ခါအပြင်မှာစိတ်ညစ်စရာရှိတယ်အိမ်မှာစိတ်ရှုပ်စရာရှိတယ်ဆိုလို့ရှိရင်သူတို့ကဒီ virtual world ထဲမှာပဲသူတို့ပျော်လိုက်တော့တယ်ဒီထဲမှာသူတို့ဖြစ်ချင်တာအကုန်ဖြစ်လို့ရတယ်နော်သူတို့ကိုသူတို့မျိုးစုံဖန်တီးလို့ရတယ်ပေါ့နော်အဲ့တော့ virtual world ထဲမှာနေတယ် real world နဲ့ဆက်သွယ်ပြတ်သွားတယ်တဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုတော့ social withdrawal ဖြစ်လာတယ် social interaction တွေနည်းလာတယ်လူချင်းတောင်စကားမပြောတတ်တော့ဘူးအိမ်ကလူတွေစကားမပြောတတ်တော့ဘူးအထက်ကလူတွေနဲ့ပဲစကားပြောတတ်တယ်အဲ့ဒါရဲ့နောက်ဆက်တွဲအနေနဲ့ဘာဖြစ်မလဲ screen time နေမြအိမ်မပြောတာတွေဖြစ်လာတယ်မနေ့3နာရီမှ8တယ်နော်အဲ့တော့တခါ memory deficit လို့ခေါ်တယ်မှတ်ဉာဏ်တွေလည်းကျဆင်းလာပါတယ်သူတို့ဂိမ်းကစားတဲ့ကလေးလေးတွေဆိုပြီးတခါလေးပြောတယ်ဂိမ်းစော့တာအန်တီရဲ့ဂိမ်းစော့တာညံကောင်းနေတယ်အဲ့ဒါကြောင့်သားဂိမ်းစော့တာဆိုတော့ရုပ်တရက်တော့ဖြစ်ဟုတ်တယ်လို့ပဲပေါ့တွက်လာတယ်ပေါ့နော်မျက်လုံးမျက်စိတွေပါတယ်လှင်လာတယ်ပေါ့ဒါပေမဲ့ကြာလာတဲ့အခါမှာ long term memory ကိုထိခိုက်ပါတယ် long term memory ထိခိုက်ပြီဆိုပြီးကလေးတယောက်စာသင်ဖို့အတွက်ကတော်တော်လေးအခက်အခဲဖြစ်သွားပါပြီစာတွေဆိုတာမှတ်ရတာလေမှတ်ထားတယ်မှတ်ထားပြီးပြန်ထုတ်ရတယ်ပြန်သုံးရတယ်ပေါ့နော်အဲ့ဒီ long term memory deficit တွေဖြစ်ပါတယ်နောက်တစ်ခုကတော့ဟိုနောက်တစ်ခါရောက်တော့သူတို့ရဲ့ပေါ့နော်ဒီ depression ဘက်ကိုလည်းသွားပါတယ်ကျမတို့က internet addiction ဆွဲလန်းလုံးတဲ့ကလေးတွေဆိုလို့ရှိရင် modernized depression modern depression လို့တောင်းမှသုံးပါတယ်ဘာမှ motivation မရှိတော့ဘူးတချို့ကလေးတွေလာကြတယ်အန်တီရဲ့ motivation မရှိတော့ဘူးဒါဘာမှမလုပ်ချင်တော့ဘူးဒါကြည့်ရင်ဘာလုပ်မှလဲမသိဘူးဒီထဲမှာပဲဒီဖုန်းထဲမှာပဲနေတော့တယ်လူတွေနဲ့လည်းသူတွေနဲ့မှလည်းစကားမပြောတော့ဘူးတယောက်တည်းပဲနေတော့တယ်ပေါ့နော်အဲ့တော့ modern depression လို့တောင်မှတချို့စာတွေမှာသုံးကြပါတယ်အဲ့တော့ဘာကြောင့်များလူတွေဆွဲလန်းတာလဲပေါ့နော်ဒါလူကြီးတွေရောလူငယ်တွေရော internet addiction ဆွဲလန်းပါတယ်ဘာလို့ဆွဲလန်းတာလဲဆိုလို့ရှိရင်ကျမတို့က Facebook ပေါ်မှာထားပါတော့ဆာဖီလေးတပုံရိုက်လိုက်တယ်ရိုက်ပြီး Facebook ပေါ်တင်လိုက်တယ်ပေါ့နော်ဥမာတစ်ခုပြောပြရမယ်ဆိုလို့ရှိရင်တင်လိုက်တယ်တင်လိုက်တဲ့အခါမှာတယောက်ယောက်က love react ပေးလိုက်တယ်ပေါ့နော်ဒါမှမဟုတ်လဲ comment တစ်ခုခုပေးလိုက်တယ်အဲတစ်ခုခုလေးကောင်းတဲ့ဟာလေးကိုကြိုက်တာလေးတွေးလိုက်တယ်ပေါ့နော်တွေးလိုက်ပြီဆိုလို့ရှိရင်ကျမတို့ရဲ့အုံနောက်ထဲမှာ dopamine ဆိုတဲ့ဓာတ်တစ်ခုထွက်လာပါတယ်အဲ့ dopamine ဒီသူက happy hormone လို့လည်းခေါ်တယ်ပျော်ရွှင်မှုကြည်နှက်မှုကိုရစေတယ်အဲ့တော့သူကခံစားရတာကောင်းတယ်ပေါ့ feeling good ပေါ့နော်အဲ့ဒါဆိုတော့ရောက်တော့နောက်တစ်ခါပါလုံးမလဲနောက်တစ်ခါတက်ပုံတုံရိုက်ပြီးတော့ထင်လိုက်မယ်တခခုတင်လိုက်တယ်တခခုသူရသွားတယ်ဆို reward system ပေါ့သူရလေရလေရလေဦးတစီရလေလိုလေဦးတစီအဲ့တော့သူကမပြီးတော့ဘူးစဝိုင်းကတပတ်တည်းလဲသွားတယ်အဲ့တော့နောက်တစ်ခုကအဲ့တော့ဒါဆိုရင်ဒီလိုမျိုး internet ဒီတခခုတွေတုံးနေတဲ့ social media တွေတုံးနေတဲ့အတွက်ကြောင့်မလို့ကျမတို့ရဲ့ brain နဲ့မှာအထူးသဖြင့်ဒီ developing brain ဖြစ်တဲ့ဒီ adolescent လေးခြားနဲ့ adolescent လေးတွေရဲ့ developing ဖွံ့ဖြိုးဆဲအုံနှောက်လေးတွေထဲမှာဆိုရင် brain wire တွေကိုသွားထိခိုက်တယ် brain cell တွေကိုသွားထိခိုက်တယ် brain ထဲမှာထွက်တဲ့ neurotransmitter တွေသွားပြီးတော့ထိခိုက်တယ်ဒါဟာဘယ်လိုပုံစံနဲ့တူလဲဆိုတော့ neuro imaging ပေါ့နော် MRI နဲ့ CT တွေရိုက်ကြည့်ပြီးတော့ရှင်းကြည့်မယ်ဆိုရင်တဲ့ငွေရစေးတွေသုံးဆွဲလို့အပြောင်းလဲဖြစ်သွားတဲ့ brain ရဲ့ပုံစံနဲ့တပုံစံနဲ့ပါပဲတဲ့ဒါကြောင့်မို့လို့ဒါကိုဘာလို့ခေါ်လဲဆိုလို့ရှင် digital heroin လို့တောင်ခေါ်တယ် brain ပေါ့နော် digital brain ပေါ့အဲအဲ့လောက်ထိအောင်အပြောင်းလဲရှိပါတယ်ဒါကြောင့်မို့လို့ internet addiction ကိုဦးစားပေးပြီးတော့ပြောနေရတာဖြစ်ပါတယ်အဲ့တော့ internet addiction ဒီ internet တွေ screen တွေကိုဆွဲလန်းတဲ့ကလေးတွေဘလို့လူတွေဆွဲလန်းမှာလဲဆိုတော့မိဘနဲ့ deprive မိဘနဲ့ social regulation ပေါ့နော် interaction နဲ့တဲ့ကလေးတွေနော်နောက်တစ်ခါတော့တငယ်ချင်းအပေါင်းအသင်းရှိတဲ့နေတဲ့လူတွေမှာဆိုလို့ရှင်ပို့ပြီးတော့ဒီဖုန်းတွေနော် internet တွေကိုဆွဲလန်းမှုရပို့ပြီးတော့များပါတယ်အဲ့တော့ဒီ family တချို့ family တွေဆိုလို့ရှင်လည်းမိသားစုပြဿနာလေးတွေရှိတယ်ပေါ့ပြဿနာလေးရှိတဲ့အခါရောက်တော့ဒီမဆိုင်ခြင်းတဲ့ခါရောက်တော့ internet ထဲမှာပဲဒီဖုန်းထဲမှာပဲနေလိုက်တော့တာပေါ့နော်ကလေးတယောက်ဆိုရှိပါတယ်မနေ့မိုးလင်းလို့သူ့အမေနိုးပြီဆိုတာနဲ့ तू ကအိပ်ပြီသူ့အမေထားပြီဆိုတာနဲ့ तू အိပ်ပြီဘာလို့အိပ်တာလဲဆိုတော့အမေနဲ့ तू အဆင်မပြေလို့အဲ့တော့ဒီ screen နဲ့တစ်ချိန်လုံးနေတယ်တညလုံးသူ့မေအိပ်ပြီဆိုလို့မှ तू ကထားတယ်အဲဒါမျိုးလေးတွေလည်းရှိတတ်ပါတယ်အဲ့တော့ तू ကမပျော်ရွှင်တဲ့အတွက်ကြောင့်မလို့သူ့ရဲ့ပျော်ရွှင်စရာတွေကိုရှာဖွေဖန်တီးလိုက်တာလည်းပါပါတယ်နောက်တစ်ခါအိမ်ပိန်မှာတော့မဟုတ်ကြောင်းမှာပေါ့နော်အဆင်မပြေဘူး bullying လုပ်ခံရတဲ့လူတွေဆိုလို့ရှင်ကလေးတွေဆိုလို့ရှင်လည်း internet တွေပို့ပြီးတော့သဘောကျတာပေါ့ဒါကြောင့်မလို့ကျမတို့ကကလေးတွေနဲ့ပို့ပြီးတော့ close ဖြစ်ဖို့ family time တွေပို့ထားဖို့ဒီ physical exercise တွေလုပ်ဖို့အတွက်ကိုအားပေးစီချင်တာပေါ့နော်
Now, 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 เออนอกตะคูก็တော့ဒီ club drugs ပြီးပေါ့เนาะ ecstasy လို့ဟာမျိုးတွေ See, ကျွန်တော်တို့စိုင်းလေးတွေမှာသွားကြရမယ်ပေါ့เนาะတခါတခါမိသားစုလိုက်သွားပြီးစားတောက်ကြရတဲ့ခံမျိုးပါခလေးချုပ်ခလေးလေးတွေဆဲကြောက်တက်ကလေးတွေဆဲလက်ကလေးတွေလက်ချားညှပ်ပြီးကျွန်တော်တို့တွေးလို့ရှင်စဉ်းစားရတယ်ဗောဒီထဲမှာဘာတွေပါပါလဲဒီထဲမှာဘာတွေပါပါလဲဘောเนาะအဲ့လိုမျိုးတွေးမိတယ်ပေါ့အဲ့တော့စိတ်လေးထဲမှာတို့မဲယူဂျာနယ်လို့ခေါ်တယ်စိတ်ကြောက်တွေကိုထည့်ပြီးတော့သုံးဆွဲကြတာ၄
ဒီကလေးကျမတို့ကမျက်ခြေပြက်ခံလို့မရဘူးပေါ့နော်ဒီကလေးကဘာလို့များတုံဆွဲနေတာလဲဘာလို့များနော်လုံနေတယ်လဲပေါ့နော်ဒီကလေးကရီလေးရှင်းရှစ်ပရော့ဘလမ်လို့ခေါ်တယ်ဖောင်ဒေးဆက်ဆံရေးဆိုင်ရာပြဿနာဖောင်ဒေးဆက်ဆံရေးဆိုင်ရာဆိုတာကမိသားစုတွေမှာပထမအဦးဆုံးကမိသားစုတွေမှာမိသားစုတွေမှာအမေနဲ့ဖေနဲ့ အမေနဲ့အမေနဲ့သားနဲ့အမေနဲ့အဖေနဲ့သမီးနဲ့သားတရားဖြင့်အမေနဲ့အဖေနဲ့သမီးသားသမီးချင်းချင်းပေါ့နော်ကျွန်တော်ညီကောင်မှာအချင်းချင်းပေါ့ဆက်ဆံရေးမပြေလည်မှုတွေကလည်းပဲစိတ်ထဲမှာကြီးခက်ခဲတွေကိုဖြစ်စေပါတယ်တခါတခါရောက်လို့ရှိရင်ကလေးကသိတ်ဆိုးလာတယ်ဆလေးကအပြုတ်မှုတွေရမ်းပြောင်းလဲလာတယ်ဆံမရဲဆိုပြီးတော့ခေါ်လာတတ်တယ်တကယ်တကယ်ကလေးမှာပြဿနာတိချာမေးပြီးတော့တေချာဆစ်ဆစ်
ဒီလိုပုံစံမဟုတ်ဘူးခုဒီနောက်ပိုင်းမှာဆိုရှင်အော်ဟစ်လာတယ်တောင်းကျန်လာတယ်ဆိုတော့မေးကြည့်လိုက်တဲ့အခါတော့မင်းရဲ့ဖေနဲ့ရံဖြစ်တယ်ကလေးကရိုင်းလာတယ်ကျန်လာတယ်လို့ပြောတယ်ကလေးကနော်ဒီလိုပုံစံမဟုတ်ဘူးခုဒီနောက်ပိုင်းမှာဆိုရှင်အော်ဟစ်လာတယ်တောင်းကျန်လာတယ်ဆိုတော့မေးကြည့်လိုက်တဲ့အခါတော့မင်းရဲ့ဖေနဲ့ရံဖြစ်တယ်ကလေးကရိုင်းလာတယ်ကျန်လာတယ်လို့ပြောတယ်က
relationship အဆင်မပြေတော့ဘူးဆိုရင် အင်္ဂါမပြောတော့ဘူးအိမ်မမပြောရင်ကလေးတွေဟာမိဘရင်ခွင်ထဲမှာမပြောတော့ဘူးဆိုလို့ရှိရင်အပြင်ကိုလှည့်သွားတယ်သူစာမျက်နှာကိုယ်ရင်ကိုယ့်ရင်ဘက်ထဲမှာမပြောတော့ဘူးဆိုသူတို့ကဟိုဘက်မျက်နှာတွေကိုလှည့်လိုက်တယ်ပေါ့နော်အဲ့ဒါလေးတွေကိုတော့ကျမတို့သတိထားဖို့လိုပါတယ်ဒါကြောင့်မလို့ကလေးတွေကိုပြုစုစောင့်ရှောက်တဲ့အခါမှာ parenting's ကmade me headache လို့ခေါ်ပါတယ်good parenting makes me headache အရန်ကောင်းကြိုက်ပါတယ်တဲ့မိဘတွေကပြောပါတယ်မှန်ပါတယ် ကောင်းကောင်းထိန်းသိမ်းစောင့်ရှောက်ရတာအင်မတန်ပင်လန်းပါတယ်ဒါပေမဲ့လည်း စိတ်အပြောင်းလဲလေးဖြစ်မြန်နေတယ်တော့ကြောင့်ကိုလိုက်တော့ကြာကြီးလိုက်အဲသူတို့မဟုတ်ရင်လည်းစိတ်ကမတည်ငြိမ်ဘူးပေါ့နော်ခနာမငြိမ်ဘူးဒါမျိုးတွေဖြစ်နိုင်တယ်နောက်တစ်ခုကပောက်ကွဲတာ intensity emotion ပောက်ကွဲလွယ်တာတောင်းကျမ်းလွယ်တာခံစားချက်တွေအရင်ပြင်းထန်နေတာပေါ့နော်ဒါမျိုးတွေကြောင့်လည်းဖြစ်ဒါတွေဆိုလေကျမတို့ကသတိထားရမယ်နောက်တစ်ခုကတော့အပြုတ်မူလေးတွေအပြောင်းလဲလေးတွေဖြစ်လာပြီတသအ
physical symptoms in Nile, Lada Bai, the Chosu Clisle, Tadalu Chatalu Chatamuri, or not Tatani Debo, Tatani Debo, Yasimian or Wuro, and Muse or no complaining in Nile, the Rupio Piatta, Pitta Debono, Alqua Clipe Nora, Sam Sara Rubono, Nakua, and Gelidi down my way, Wei Chari, so we Sam Sari, Pekisa, she debare, and Alqua difficulty concentration, Johnny Alari, Pietanama solution, or Johnny Alcledi, Yente Sai, Ayusai Muane Lare, no, Yente Sai to your performance, Italare solution. ကျမရဲ့ဆောင်းဝင်းနေစီကိုတိုင်ပင်ခိုင်းတာမျိုးတွေเนาะမိဘတွေကိုခေါ်ယူဆွေးနွေးတာမျိုးတွေရှိတတ်ပါတယ်ဒါဆိုရင်ကိုကလေးကကွန်စန်ထရေးရှင်းနေကြလာတယ်ပေါ်ဖော်မန့်စီကြလာတယ်ဆိုလို့ရှိရင်ကျမတို့သတိထားရပါမယ်နောက်တစ်ခုကတော့ဆာ့ဖ်အင်ဂျူရီဆာ့ဖ်အင်ဂျူရီရောဆာ့ဖ်ဟမ်အဲ့ဒါကတခါတလေနောက်ဆုံးမှာမိဘတွေကတည်တက်တယ်ပေါ့เนาะကလေးတွေမိဘကိုပြန်မပြောခုနပြောသူသူစိတ်
ဒီလိုမျိုးဆက်ဖမ်းလုပ်ကြတာလေးတောင်မှပဲတွေ့ဘူးပါတယ်တခါတခါဆာသင်ငန်းထဲမှာဆက်ဖမ်းလုပ်နေတာလေးဆာသင်ငန်းစပွဲအောက်မှာဝင်ပြီးတော့လက်ကိုမှုန်းနေတာလေးပေါ့เนาะဒါမျိုးလေးတွေတွေ့ရတတ်ပါတယ်အဲ့တော့ဒါတွေတွေ့ခဲ့သည်ရင်လည်းပဲကျမတို့ကဒါသူ့မှာစိတ်ပိုင်းဆိုင်ရာအခက်အခဲတွေတော့ရှိနေပြီဆိုတာလေးကိုသတိထားပြီးတော့ဟိုပြုစုဆောင်ရှောက်ပေးဖို့လိုပါလိမ့်မယ်အဲ့တော့ mental health ကိုကောင်းဖို့အတွက်ဆိုလို့ရှင်ဘာတွေလုပ်ကြမလဲပေါ့เนาะဒါဆိုရင်ဒီလိုမျိုးအချက်လေးတွေတွေ့လာပြီဒီလိုမျိုးပြဿနာတွေဆိုကျွန်တော်တို့ကပြဿနာကိုရေဆုံးရေပြားလိုက်မှာရပါမယ်သူပြင်အခက်အခဲဒီအိမ်မှာလားအเจ้าမှာလားကျွန်တော်စိတ်ကမှာမေးလေးရှိတယ် ပြဿနာလာရတော့ complaint ကတခုပဲဒါပေမဲ့ဒါဆိုရင်source ကိုလိုက်ရှာရတော့ပေါ့เนาะဘာဘယ်မှာလဲပွိုင်းကဘယ်မှာလဲအိမ်မှာလားအเจ้าမှာလားအိမ်မှာဆိုလဲအိမ်မှာပြဿနာကိုကျမတို့ရှင်းရမယ်အเจ้าမှာဆိုလဲအเจ้าမှာပြဿနာကိုရှင်းရမယ်ပေါ့เนาะအဲ့တော့ love relationship เนาะကလေးတွေကlove relationship ချစ်တာအရန်ခံခြင်းလဲဆရာဆရာမတွေချစ်တာခံခြင်းလဲမိဘတွေချစ်တာခံခြင်းလဲအဲချစ်တယ်ဆိုတဲ့စကားကိုကိုယ်ကလေးကို တနေ့ကိုအနည်းဆုံးနှစ်ခါသုံးခါတော့ပြောဖို့လိုတယ်သူ့စိတ်ထဲမှာဖေချုပ်ဖေမီရီအရန်လှုပ်ရှုပ်တယ်ပေါ့လှုပ်ရှုပ်တော့လဲပဲကျမတို့ပြန်လာရင်ပြောပေးပါဆင်ပြေလားသားရေဆင်ပြေလားသမီးရေဆင်ပြေလားအေးဟုတ်ပြီမမရတတိရတယ်နော်ဘာပဲဖြစ်ဖြစ်ပေါ့တခါတခါလုံးလုံးမအားရင်တောင်မှဖုန်းလေးတစ်ချက်လောက်ဆက်ပေးပါပေါ့နော်အဲ့တော့ love relationship တွေရှိဖို့လိုပါတယ်နောက်တစ်ခါရောက်တော့သူတို့ကိုသူတို့ရဲ့ feeling တွေကိုလည်းပဲ learn to manage the feeling ပေါ့နော်စိတ်ခံစားချက်တွေကိုထိန်းသိမ်းတဲ့အောင်လဲသင်ကြားပေးဖို့လိုပါတယ်နောက်တစ်ခုကသူ့ရဲ့ဒီကလေးရဲ့အပြုအမူနဲ့ပတ်သက်လို့ရှိရင်ကျမတို့က positive constructive and the consistent approach ပြောလိုက်ခလေးကလိုက်နာနေတယ်အတိမှန်မပြုတ်ဘူးမလိုက်နာပြန်တော့ဝုန်းတိုင်းနဲ့ထပြီးချရင်ချမယ်တခါလေးလည်းမဟုတ်တာလို့တော့လွတ်လွတ်လွတ်ချင်လဲလွတ်တာမယ်စေကူးပေါ်ပါဝင်ထပြီးတော့ရိုက်ချင်ရိုက်မယ်ပေါ့နော်ဒါမျိုးတွေလုပ်လို့မရပါဘူးအဲ့တော့စီကန်းချရဲဆိုလို့ရှင်လည်းပဲစီကန်းကတသမတ်ထဲချရမယ်အဖေကလည်းဒီစီကန်းကိုချထားရင်ဒီစီကန်းကိုချထားတယ်တိန်လုံးကလိုက်နာရမယ်အဲ့တော့ဒီသ
ဒီလိုမျိုးတွေကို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 ဒီလ
ဒီကနေ့ကျမတို့ရဲ့အိုဗာအောဝဲလ်နက်စ်အတွက်ကိုဒီဒီဒီဘက်အတွက်တော့စကရင်တိုင်းကိုဘယ်လောက်ရှော့လိုက်တော့မယ်ဆိုတာမျိုးပေါ့နော်ဘယ်ဟာလေးကိုသူ့ရဲ့သူရနေကြအခွင့်အရေးလေးကိုကျမတို့ကနည်းနည်းလေးပြန်ရှော့ပြီးလိုက်တာပေါ့နော်ရှော့ပြီးလိုက်တာအဲ့တော့အဲ့ဒါကပို့ပြီးတော့ထိရောက်မှုရှိပါတယ်ကောင်းတဲ့အခါမှာလည်းပဲကျမတို့ကသူ့ကိုချီးကျူးပေးဖို့လိုတာပါလိုပါတယ်မိဘတွေရဲ့ချ
ဒီလိုမျိုးဆိုတော့ဒီလိုစီးကူရင်းနဲ့ပေါ့နော်ပြောလေးရှိပါတယ်မိဘတွေပရင်တီနဲ့ပတ်သက်လို့ပြောတဲ့ခါလို့ရှိခလေးတယောက်ကိုတနေ့ကိုဆန်းတဲ့ခါလောက်ချီးကျူးပေးပါတနေ့ကိုဆန်းတဲ့ခါလောက်ကျေးဇူးတင်ပေးပါပေါ့နော်အဲ့ဒါလေးတွေကိုသူတို့ကတားရတယ်အော်သူတော်တယ်သူတတ်တယ်ပေါ့နော်သူ့အမေကအတိမတ်ပြူတယ်ပေါ့အဲ့ဒါလေးနဲ့တူတာအဲ့ဒါလေးကိုတားရသွားပြီဒါလေးကိုလိုချင်တဲ့အတွက်
Thank you. I am your leader. I don't know.
a dove like ပေါ့ no? Lu sex အောင်မြင်တဲ့ကျမ်းမာတဲ့အောင်မြင်တဲ့ဘဝအောင်မြင်တဲ့ adult ပေါ့ လူရွယ်လူလက်ဘဝကိုသူကကူးပြောင်းသွားမှာပါအဲ့တော့သူဒီကောင်းကောင်းမွန်မွန်ကြီးပြင်းခဲ့ရတဲ့အတွက်ကြောင့်မို့လို့လူလက်ပိုင်းကိုရောက်တဲ့အခါမှာလေအောင်မြင်တဲ့သူသားတယောက်ဖြစ်နေကြီးပြင်းလာမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးတစ်ခုကတော့ကျွန်မကဒီ ဖြစ်ဖို့အတွက်ဆိုလို့ရှိရင်ဒါကတော့ပြောနေကြတယ်ပေါ့နော်သို့တော်လည်းပဲ remind ပြန်လုပ်ကြမယ် eating the healthy diet ကျမရဲ့စားတောက်တည်နော်စားကြမယ်ဒါကျမ၏အတွက်ပြည့်စုံတဲ့စားတောက်တည်စားကြမယ် physically active ပေါ့နော် exercise တွေလုပ်ကြမယ်တို့ပြီးတဲ့အခါတော့enough sleep ပေါ့နော်အေးဝဝအေးရမယ်နော်နောက်ပြည့်ခါရောက်တော့ clear တွေမှာ schedule တွေကို tight ဖြစ်အောင်မလုပ်ထားပေးပါနဲ့သူတို့မှာ freedom သူစိတ်နဲ့သူ့ကိုကစားရတယ်ဆိုတဲ့ feeling လေ
ဒီအွန်လိုင်းမီအွန်လိုင်းနဲ့ပဲတင်ကြရတယ်များတဲ့အခါရောက်တော့ကျမတို့ကဒီအွန်လိုင်းမီအွန်လိုင်းနဲ့ပဲတင်ကြရတယ်များတဲ့အခါရောက်တော့သူတို့မှာဆိုဆိုက်တီပြောက်သွားတာ၄ရှိပါတယ်ဒါကြောင့်မလို့သူတို့ရဲ့ကလေးတွေရဲ့ဘိုးဘိုးဆက်ဝိုင်းဟာတဖြည်းဖြည်းနဲ့ကျဲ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 လာတယ်တဲ့အဲ့ဒီလိုပဲသူတို့ရဲ့ဘိုးဘိုးဆက်ဝိုင်းကျဲလာသူတို့ရဲ့ဆိုဆိုက်တီเนาะသူတို့ရဲ့
ပြုခြင်းပါတယ်အဲတချို့ကဗာချွယ်တွေကိုစိတ်ဝင်စားတယ်တချို့ကဖစ်စကယ်တွေကိုသိပ်ပြီးပါဖြစ်ခြင်းမို့ဒီမှာကတော့ဖစ်စကယ်တွေအားပေးပါတယ်ဖစ်စကယ်နေရမယ်သူများနဲ့ဒူရီနဲ့ရုံးနှောင်းပြီးတော့နေနိုင်ရမယ်ပေါ့နော်နောက်တစ်ခုကလိုကယ်အက်တီဗီတီးစ်ပေါ့တက်ကင်းပါတင်တဲ့လိုကယ်တွေလည်းလည်းမောင်းပွဲတွေလည်းနေရှိတယ်အကြောင်းကိစ္စတွေရှိတဲ့အခါမျိုးမှာလည်းသူတို့ကိုကျမတို့ကဆွဲခေ
ခေါ်ပေးရမယ်ပေါ့နော်နောက်တစ်ခုကတော့ digital hygiene မှာ phone screen time နေနဲ့ပတ်သက်လို့ရှိရင်ကျမတို့ကအခုကတော့ဒီ internet တို့ဘာလို့ကတော့ learning အတွက်ကိုအရေးကြီးတဲ့အခါတော့ဒါကပြည့်ပယ်လို့တော့မရအောင်လေအဲ့တော့ဒီ screen time နေများရတဲ့ဆိုတဲ့အခါမှာဒီ phone နဲ့ internet နဲ့ဒီလေ့လာသင်ယူကြရတယ်ပေါ့နော် Google ကနေရှာရတယ်စာရေးရှာရတယ်ဖတ်ရတယ်ဒါကလမ်းလောက်တာဖြစ်တဲ့အကြောင်းမလို့အုံနောက်ထဲမှာမဟုတ်တဲ့တက်တွေမထွက်ဘူး အဲ့တော့ game ကစားတာမျိုးတွေเนาะ YouTube တွေတခြားပေါ့เนาะ social media သုံးတာမျိုးတွေကဒါလည်းသူတို့ရဲ့အုံနောက်မှာထိခိုက်မှုလေးတွေကနည်းနည်းပို့ပြီးတော့ရှိနိုင်တာအဲ့တော့ဒါဆိုရင်ဒီ tablet တွေเนาะဒီ tablet တွေဟိုစားတွေကို laptop တွေမသုံးလို့မရဘူးလေNDL ဆိုပြောလို့ရှိပြောရတဲ့ကလေးတွေရှိပါတယ်မှန်ပါတယ်သုံးရပါမယ် learning လုပ်တဲ့ချိန်မှာအုံနောက်ရဲ့တုံ့ပြန်မှုဟာတစ်မျိုးပါဒီ screen time တွေများတာမှန်ပေမဲ့လည်းအုံနောက်ရဲ့တုံ့ပြန်မှုကတစ်မျိုးပါ game ကစားတာတွေနဲ့မတူပါဘူးကျမတို့ကပြောချင်တာက game ကစားတာမျိုးတွေเนาะတခြားနည်းနဲ့ဒီ social media တွေမှာအချိန် ကုန်နေတာမျိုးတွေကိုဆိုလိုချင်တာပါအဲ့တော့ဒီနေ့ကို lesson 2 hours ပေါ့เนาะနှစ်နာရီထက်တော့အပိုသုံးတဲ့ဟာမျိုးတွေကိုရှင်းစေချင်ပါတယ်နောက်တစ်ခါရောက်တော့ဒီ technology နဲ့ပတ်သက်လို့ပေါ့เนาะ digital hygiene ပေါ့เนาะဒီဖုန်းကိုဒီနေ့ဒီ time ကိုဒီလောက်ပြည့်သွားပြီဆိုလို့ရှင်တော်ပြီတို့တခြားပေါ့ activity လောက်ကြရမယ်ပေါ့เนาะ physical အပြင်ကိုသွားကြရမယ်ပေါ့เนาะအဲ့လိုမျိုးကြီးလောက်ကြရမယ် family time နေထားပေးရပါမယ်အဲ့တော့ ဒါဆိုလို့ရှင်ကျမတို့ရဲ့ကလေးလေးတွေက healthy mind ရှိမယ် healthy body ဖြစ်မယ်ဒီ tips တွေနဲ့ကျမတို့ဒီလိုပြုစုပြုထောင်ကြမယ်ဒါဆိုရင်ကျမတို့ဘာလုပ်ကြမလဲကျမတို့ရဲ့ကလေးလေးတွေကိုចောင်းနေတဲ့ကိုထည့်လိုက်မှာပေါ့เนาะចောင်းနေတဲ့ကိုထည့်လိုက်မယ်လေ့လာသင်ယူပဲတွေ့ဆိုရင်ကျမတို့ចောင်းနေကိုပို့ကြရမယ်အဲ့တော့ចောင်းဆိုတာဘာလဲចောင်းဆိုတာနိုင်ငံလေးဘက်ပါတယ်အဆောက်အုံတစ်ခုတဲ့ဒါပေမဲ့ဘာပါလဲဆိုတော့အဲ့ဒီထဲမှာကျမတို့ရဲ့အနာဂတ်တွေပါတယ်ကျမတို့က
ဒီမှာလည်းဒီကလေးလေးတွေရဲ့စိတ်ကြမ်းမာရေးဟာသူတို့ရဲ့ ကိုကျွန်မရဲ့ presentation လေးရတော့ဒီမှာ recipe သွားပါပြီ။ဒါပေမဲ့အခုကစပြီးတော့ဟိုမိကုံးများအောင်မေးနိုင်ပါတယ်။ Question and answer session ကိုစတင်လို့ရပါပြီရှင်။ဟုတ် check box မှာမိကုံးနေမေးနိုင်ပါတယ်နော်။ဟုတ်ကဲ့ပါရှင်။
Doctor, today Sunny Pitohe, a Changyaria solution, tomorrow obtained to read a mini a young old Saint Wasabu Gamai, Mataziari, tomorrow the deep you are my, Amyayule, Tama Dinina Tonkeabai, Bono. Ero, tomorrow dinner, bring walks total, my Yamar school and Ibio, Jinu Jimbari, the Sunny Welly, the young lady, Pippi Mimi, tomorrow obtained to read Alum Male, Migoni, she name it, to my young Jiva. Ni alam Facebook Facebook aje, yang semaya memang, no, tapi sampai lu, tapi mana sih mau buat ni? Kalau ni pun ni alam lu, kita buat dua zaman lu aje ni, yang kita buat solusi, zaman lu bring on student, main yang masuk team mana ni bio, tapi aku minyak bio mah, yang lekik jadi mah, baik. Ini dua zaman lu, ni kita nak ni bu, bawa ni main housekeeping lu ni zaman, jadi mah, baik. Mimi, okay, really, Mimi, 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 tomorrow to Amashi, Chapel Smart, Migo, Mimi, Yawai, and tomorrow dinner, if you're the Lenti Zabi, I go to it, Migo, Mimi, Kama, okay, really, phone number, Lene, to Abono, Migo, Mimi, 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 Negoni cho ya hawa itu sahaja. Okay, sama ini negoni itu ini di bawah. Oh, life sahaja ini ni negoni itu sahaja ini ni. Sama ini ya hai negoni ini di bawah itu sahaja. Tada ni lama sahaja. Ah, negoni alam ni di bawah alam sih macam ni negoni itu macam mana sahaja. Di bawah ni, aku fikir ni macam ADHD apa ni apa ni macam ADHD ya, belum jadi macam ni ya kira macam ni. Nak kasih tenang pun mah, tapi tu yang sih naik mah. ADHD kelih surau, ini memang tinggal ni. Kemarin mo ADHD, kau perlu sampai yang ni supaya ADHD yang ADHD ni pun ni yang hawa. Jadi ADHD ni, ni betul betul. Kita mah, kita dalam ni ada sebenar dah ni. Tuh pun ada tuh. Attention deficit hyperactivity, no? Attention deficit. Ayo susah ini ane ni, hyperactivity, atau dong ni apa, no? So, ni dia tengah hasil ni yoga, apa, no? Ini dia sudah yoga, ha? Ayo jauh pun juga, ayo jauh pun juga saya yoga di rumah, dengan asal yoga kebaya. Kalau kuki mama boleh kita nasi, no? Itu juga kita perlu niat, tapi lu ada semua tahu, ini dia, yoga tengah cerita, aku juga cerita lah, sudah, nampak ini dia. Bobby awareness is Bobby on Yala, which she died. And I don't know if you did, I just look at Yala, if you see Kino Bumia, the Pedro, Tanara, Pidara, Listen Haimari, Gabi, Bobby on Gong and Sakara Palace, overdrive most of it, Peter Ball. These are the Domino, which is Bumiala, they do not in Tung Tanara, Listen Haimono. Not part of Halu Kam Yomabo. เออซาเดเออไอเดียสิ่งที่เราต้องใช้มาแต่ยากที่อ่ะมันก็เนาะไอเดียสิ่งมาที่ก็เสร็จแล้วต้องไปต่อไปเองไอเดียสิ่งที่เราเรียนไอเดียสิ่งที่เราอ่านเนี่ยไอเดียสิ่งที่เราอ่านเนี่ยเขาอยากจะทำอะไรเสร็จแล้วเออไปบอกว่าเป็นแบบนี้อ่ะก็เนาะแบบนี้อ่ะมีอย่างสังเกตได้แบบนี้ก็เนาะเออแล้วบริษัทสายเรียนแบบนี้ก็มีเหตุผลที่สิ่งนี้จะเนี่ยเนาะมีจะเนี่ยเจ้าเด็กในการที่เราใช้เงินแล้วก็เอาตัวไอ้เราจะคุยเราต้องพูดเอาตัวไฮเปอร์แอคที
set ha the lube in Dama. Don't need she be bono. And I don't even come me, bow me, a dinner song, maybe a penny me, and oh, then yama, that I'm doing. And I can say, not quite out door, you are. Sing yen. Sing the arm yen. We want to be like the people, not something. And we are the only other people who have set up the effort. And it is some sounds I know. I wish any woman did that. And you did a future dollar that looked down, looks in the business. So can I put all like, you don't like, and you can love you down now. Attention deficit. Attention is concentration memory mark are near sorry memory sorry be on me again no if I have a teamwork group teamwork they do work in my vision and do how many in the yard also do a state machine well it is on loop clear and young only in the market get the performance in java another part about the area group of the new money my new job
ตาอย่างตัวนี้อ่ะตาอย่างนี้นี่ลูกกูไม่เอาป่ะเนาะไอ้โหอยู่ชื่อแค่ก็ปัญญานี้ดูได้ซ่าอย่างไม่ดีแค่ไม่ดีเหรอไอ้อ่อมาเลยก็นานเลยไม่ดีเลยตัวเจ้าเนี่ยซะปัญญาจังตัวไปใส่อ่ะแค่ซะจะเป็นนานเลยอ่านี่ล่ะนี้นี่เราก็ไม่รู้เนี่ยตัวเนี่ยไม่ฟังเช่นนานนี้ก็เจ้าเนี่ยเลิกเก๋กว่าแล้วไปนี่ไหนก็ไม่เอาเดี๋ยวไปสู้ๆไปกันดีชื่อแล้วเออจ้าว่าเราคลีอ่ะอ่านนี่แล้วไปเอาตัวสิ่งจะจ
Okay, Jizunya Jamari Doctor Shen, tomorrow the Mibari Nele, Nibuli Boma, the DPU Zayari, now the Kataro, Matazari Yashimelu, Tamari Shen, not Doctor Yoda Luwe Bono, tomorrow professional DA, Champi Muri, Guni, Yashimaro, Council Chimelu, Tamari Shen. Okay, but Doctor Shen, tomorrow now Tamikuni Kumikema, the Nipu Dayo Zare, obtain the Pimimi Alo Tabioma, Romano Tamari Shen, tomorrow the Nipu Libona, the Nikonsen, Sunibuli, Council Nep, but the Biova Chipono. The child adolescent, the neighbor that they begun you with PPA tomorrow, the need to do minions in the solution, not about Chabalks and Evio, Minion Luyabare, Dr. Anibio, the need life session in my pizza, be doma pipa. Okay, but the dash, not to me going to Kubo, not to my Yatari Miguliaroli, Kale Kubo, no, say PZ move, neighbors on it, sap on my line, I move to a ball, mental neighbor that be your blue kite line, be a misery, be going to my Yatawa. Okay, Dr. Pili Bounce. ဆုံးဖြတ်ခြင်းမြေသားစွာနဲ့စာပုံမှန်လိုက်နိုင်လို့ပေါ့နော်။ဒါဆိုလို့ရှင်တော့ပထမအဆုံးပြောခြင်းတာဟာဒီပါရီရဲ့တော့ပါကိုရှင်းရှင်းအောင်မယ်။ဒီပါရီရဲ့တော့ပါတော့မတက်ဘူးရဲ့။အဲ့တော့ကလေးကိုအရင်တက်စီခြင်းနဲ့ပြီးစုခြင်းနဲ့အကုန်လုံးတက်နိုင်တဲ့ပညာဆံမြအကုန်လုံးတင်ပြီးလိုက်ခြင်းနဲ့သူတို့ဘဝကြီးမှာလက်နဲ့ဒီအားလုံးတက်ဆင်ပြီးလိုက်ခြင်းနဲ့ဆိုတော့ဒီပါရီက
ก็ได้ดีดีด้วยกันนี่เลยเนาะสาธิตเลยป่ะอ้าวไทสเกดูลนี่ยันยาล่ะกูปฐมอุดมก็ชอบไปดูขึ้นมาเลยอะล่ะสิดูเยอะใส่ตื่นจ้าหมดมาใส่ดีๆมาปฐมก็เซ็นจ่อต่อให้เลยป่ะเนาะแล้วทุกข์ก็ย่อต่อซาเสียพาลูตีนายาล่ะกูคลีนานเลยอ่ะเปลี่ยนไปดูดีซาเตจ้าเนี่ยมาที่กูสตรีสมันขึ้นสิจริงๆมันขึ้นสิจริงๆสาธาลูตีนยาล่ะพาลูตีนยาล่ะกูซาเตจ้านี่เลยสิดาบอกว่าอย่างนั้นแต่กูอยากพูดเฉยๆแต่ไม่รู้ ต้องมีรักที่จะจำหลุดที่เจนจะเกิดเช่นนี้ดีตายไหมถ้าหาที่นี้อะไรเนี่ยแกนี่มาแกนใส่หน้าดีแต่ไม่เข้าใจเนาะแล้วที่เราเนี่ยเจ้าเนี่ยตุ้นตุ้นใจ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 ไม่เข้าใจสุดาดีเช็ดเช็ดดีขนาดไหนแล้วอันนี้ดีจ้าตอนนี้ที่สมัยยังสิจริงๆทำมาเพื่อช่วยดีมีแต่เด็กผู้รู้กูเลยอะไรไอ้เพื่อนฉันนะกูใช้ยังไงยังไงเนี่ยเอาเนี่ยมู้ตายยังตายยังเนี่ยที่สมคิดเช่นนั้นดีกว่าเนาะตายยังจำหลุดได้สิ่งที่ฉันรู้ขึ้นแล้วว่าเออท
တော့ဒါဆိုရင်တကယ်ကြီးချင်းချင်းမှာအမှတ်တွေနေနေပါလေဖြစ်ဖြစ်ပေါ့နော်သူက
ครับเป็นเสมอเป็นหมดครับเพราะว่าหมดซาเต็งกันที่คู่เดียวมาเป็นเสมอเพราะว่าหมดอยู่ตรงนี้ที่มีเดียวไปทำบุญเนี่ยก่อนเนาะแล้วทุกคนอยากดูนอเลชเชอร์คือจริงๆสุดท้ายเราเจออะไรนอเลชเชอร์เราดูสิ่งนี้ผู้พิจารณาเด็ดนะคือว่าซาเต็งจ่ายเนี่ยมาส่วนนี้ตัวนี้ก็ไม่รู้จะทำยังไงก่อนเนาะแล้วเราดูสิ่งนี้เนี่ยดันเราไล่ดูสิ่งนี้ผู้พิจารณาสับปะรดเด็ดจ่ายเนี่ยสิ่งเดียวอีกเช่นว่าเลย อะไรอยู่ประมาณว่าที่นี่เนี่ยไอเดียเท่ไรเช่นเช่นนี้มาเลยตอนนี้แสดงอย่างทราบเนาะที่นี่สิ่งที่ท่าเกิดมาเนี่ยบอกแต่กลุ่มนี้มาตัวเอ็ดจอดตัวเอ็ดจอดส่วนเอ็ดเราอยู่ที่สิ่งที่ชีเดียวอ๋อนะเป็นจานี่นะครับเพราะว่าเกิดอยู่เนาะที่นี่มีที่นี่เลยเว้ยอาเชนเราดีเนี่ยส่วนหนึ่งใช่ก็อีเช่าท่าเทียมดีละเป็นที่นี่นะครับว่าเชนเนี่ยยังใช้อะไรครับท่าเทียมดีจะอะไรอยู่มาอ๋อนี่นะที่อยู่ในเรื่องสตอรี่สุดท้ายสิไอ้ทำ
just go may ba ba bi lo chili ya sa go pon mai lo nai ne di ma lo sa ba le โอเคค่ะขอบคุณมากเลยค่ะดรชินตะเก้โหไปปอนเนาะจมรุคลีนี่กูเฮลธีบอดี้เฮลธีมายด์เนี่ยตรุก้องๆสาตินจ้าနိုင်หมดด้วยบลูไกด์ไลน์ลงอย่างมั้ยเลยสรุปว่าดรปะปะตัวอ่ะยังไม่ปี้สุมาเลยရှင်เจซุมายด์จมมาอ๋อดรชินจมรุกูปอนเนาะดีเซสชั่นมาจอยนี่เนี่ยมีบ่มาสีอ่ะนี่ภิโอเมกุนนี่ยะถ่าไปရှင်ไอ้เดี๋ยวอ่ะนี่ภิโอมาปอนเนาะจิปตะมาอุซงมีเปจินเนี่ยเมกุนนี่สิไปดร ဒါတော့လေမမအင်းမျက်မှောင်စီကနေပြီးတော့လက်ခံရရှိထားတဲ့မိကုန်းလေးဖြစ်ပါတယ်ဒေါက်တာရှင့်။အော်မမအနေနဲ့ကတော့လေဟိုတသားလေးကဟာပေါ့နော်သူ့ဟိုဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်သူ့ကိုယ်သူအရန်ကိုညှင်းဆန့်နေတာပေါ့နော်ဂျက်လုံနေတာပေါ့နော်အဲမိမိကဘယ်လိုပဲပေါ့နော်တသားရဲ့ရှုံးနေမှုဖြစ်စီအောင်မြင်မှုဖြစ်စီအရာရာကိုမိုတီဗေးလုပ်တော်ညာလေအားပေးတော်ညာလေတသားအနေနဲ့သူမလုံနိုင်
ဘာလို့လဲတာတော့သူဘလုံးနိုင်ဘူးလို့သူပြောတယ်ပေါ့နော်ဘလုံးနိုင်ဘူးလို့ပြောတာပြောတယ်တိတိဆက်ဖတ်ဖြစ်လိုက်တာဟုတ်တယ်နော်ဘလုံးနိုင်ဘူးလို့သူပြောနေတယ်ခုလောက်အောင်မနေရဘယ်လိုပဲအားပေးအားပေးသူကဘလုံးနိုင်ဘူးလို့ထင်ပေါ့ဒါဆိုရင်သူရဲ့ယုံကြည်ချက်တွေအဲကိုယ့်သူ့ကိုယ်သူယုံကြည်ချက် confidence ဒီအားငယ်စိတ်ပြီးပြောက်သွားအောင်သူအားငယ်စိတ်ကဘာကြောင့်ဖြစ်ရတာလဲဆိုတာ ဟုတ်ကဲ့ဒီကဲသူ့ရဲ့လိုအပ်ချက်ကပါလို့ပေါ့နော်ဒါလေးဆိုတာကျွန်တော်တို့ပေးချရှာရမယ်လို့ပြန်ပြီးစားပါတယ်ဟုတ်ကဲ့ပါဒေါက်တာရှင်အမေရှင်ဒေါက်တာဖြေချပေးတော့တာလေးကနေငယ်6ခုဖြစ်မယ်လို့ထင်ပါတယ်ရှင်ဟုတ်ကဲ့ပါဒေါက်တာရှင်အကျွန်တော်နောက်ထပ်ရထားတဲ့မိဘလေးကတော့လေတခုခုဆိုရင်မဆောင်တက်တဲ့ကလေးပေါ့နော်စိတ်လောတက်တယ်မဆောင်တက်ဘူးစိတ်လောတက်တယ်ဒီလိုကလေးမျို
ဒီကိစ္စကဘာမှမဆိုလို့တရရတယ်ဒီကိစ္စကလေးတွေကလို့တရရတယ်အဲအင်တာနက်ပဲခောက်လိုက်လိုဂျင်ပစ္စည်းတစ်ခုပဲလိုဂျင်လိုဂျင်အများကြီးလို့တရရတယ်ပေါ့လိုတရရတဲ့အခါရောက်တော့လိုဂျင်နာမရတဲ့အချိန်မှာလိုဘမပြည့်ပဲနဲ့တောင်းကျန်တဲ့ပဲမဆောင်နိုင်နိုင်မျိုးကြီးဖြစ်တတ်တယ်ပေါ့အဲစိတ်တူတွေတောင်းကျန်နေပေါ့ပွဲတွေပေါ့အဲ့တော့ကျမတို့ကအဲ့ဒါဆိုရင်ဘာဖြစ်နေတာလဲဒီကလေးမှာ
do the wood, the wire. You and I don't need to ask my work.
ดูไล่เนาะอาจีโหลแหละคลีตลอดๆยาๆกันเลยเนี่ยจะไปเรียนอยู่ดีมาทุกคนอ่ะแล้วดูไล่โหลได้เนี่ยป่ะเนาะสิเนี่ยกันเนี่ยทีนี้ว่าถ้าสมมุติดูสร้างใจแต่คลีตกโหลถึงจะจําตัวเนาะส่วนปฐมอุดมอ่ะยောက်တော့ติเตเลเลียซ่าติเตเลเลียซ่าเนี่ยตะตามาขณะนี้สร้างไปอยู่มันไม่หลังสร้างไปอยู่ไม่รู้ขณะสร้างสวยไปดิสร้างไปเสร็จแล้วนะทุกคนอ่ะทุกคนสวยจุบยอดป่ะเนาะจุบยอดแล้วก็ดูดูตัวเนี่ยมาแล้วสร้างเสร็จแล้วสร้
ဒီကနေ့အကျင့်ပြီးလေ့ကျင့်ပြီးတော့ဒါဆိုတော့ဒီကနေ့အရေးကြီးတာရေလောက်ရမယ်ရင်းကြီးတာရမှာလောက်ရပါတော့အဒီကအရေလောက်လိုက်လို့ရှိရင်နောက်တစ်ခါတော့ဒီကအရေလောက်လိုက်လို့ရှိရင်ဘယ်လိုစိုးစိုးလေးရှိတယ်နော်နောက်မှလောက်မယ်ဆိုဘယ်လိုကောင်းလို့ရှိလဲအဲ့ဒါလေးကြိုးတော့ပြရတယ်နောက်တစ်ခါတော့ဒီနိုင်ချက်ပန်းနိုင်ရေးဒါလေးကဒါလေးပြီးတော့ရင်ဒါလေးပြီးတော့ရင်ဒါလေးပြီးတော့အမြင်ရပ
င်ခဲ့ရင်မဟာဒီဟာချီသူကအဲ့လိုမျိုးချီသူတဲ့ခါရောက်တော့သူကဩသူဒါသူဒီရုပ်စာကိုတိုးစားပန်းစားသူလုပ်တယ်ပေါ့လုပ်လိုက်တဲ့ခါမှာဒီလိုအောင်မြင်အောင်သူလုပ်လိုက်တယ်အဲ့သူမှဘယ်လိုပြောရမလဲရိတ်ကိုလိုချင်ယူပွားဆောက်ဆိုတာမျိုးပေါ့နည်းနည်းအားထုတ်မှုလေးတစ်ခုခုကိုဆောက်တိုင်းပြီးတော့မှနော်သူကအားထုတ်မှုတစ်ခုလုပ်လိုက်တယ်ဆောက်တိုင်းလိုက်တယ်အဲ့ကြောင့်လုံးမှုရလာတဲ့အောင်မြင်မှုပေါ်မှာရောက်တော့သူတော်တယ်သူ့ကိုချီးကျူးပေးတယ်ဆိုလို့ဆိုတော့နောက်ထပ်တစ်ခါရောက်တော့သူကစောင့်မုတ်တဲ့ကိုမမလေးတော့ဘူးပေါ့နော်နောက်တစ်ခါတော့ကလေးကိုရည်ရှိစဉ်းစားတတ်အောင်လေးဖြည်းဖြည်းချင်းတင်ပြရကလေးကြီးလာရင်ကြီးလာတယ်လို့အရှိကိုတွေးတတ်အောင်လို့စတဲ့ရင်းချက်ပြီးလုပ်ပေးပါလိမ့်မယ်ကွာအရေးကြီးဆုံးပြဿနာပါဒီလေးပေါ်မြည်ပြီးတဲ့အတွက်လည်းကျွန်မကျေးဇူးတင်ပါတယ်ဒီ video verification ကမမလေးရအောင်ပြင်ဆင်ပါပါဟုတ်ကဲ့ဟုတ်ကဲ့မေဒေါက်တာရှင့်ဟုတ်ကဲ့ကျမတို့ဒီမိခွန်လေးကိုဖြေချပေးတဲ့အာဒေါက်တာကိုရောမိခွန်လေးကိုမိပေးတဲ့ကျမတို့ရဲ့ဒီပါဝင်ပေးတဲ့အာအုတ်ထင်းသူတွေကိုအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင့်ကျမထင်ပါတယ်ဒီမိခွန်လေးကတော့လေတော်တော်များများသိကျင်နေမိမိခွန်လေးလည်းဖြစ်မယ်လို့ထင်ပါတယ်ရှင့်ဟုတ်ကဲ့ရှင့်ကျမအာနောက်ထပ်မိခွန်လေးတစ်ခုကိုလည်းထပ်ပြီးတော့မိပေးပါဦးမယ်ရှင့်ကျမထင်ပါတယ်ဒီမိခွန်ကလည်းကျမတို့ဒီခစ်ပေါ့နော်အာအုတ်ထင်းသူတွေတော်တော်များများသိကျင်နေတဲ့ကြုံတွေ့နေရတဲ့မိခွန်လေးဖြစ်မယ်ထင်ပါတယ်ရှင့်အဲ့ဒါရော screen time နဲ့ပတ်သက်ပြီးတော့မိထားတဲ့မိခွန်လေးပဲဖြစ်ပါတယ်ဒေါက်တာရှင့်အာမိထားတဲ့မိမိကတော့လေ screen timeရဲ့အကျိုးဆက်ကလေးကိုသိချင်ပါတယ်ပေါ့နော်ဒီကတော့ဒီ screen time ကိုဘယ်လိုထိန်းချုပ်ရမလဲနောက်တစ်ခါ game ကစားနေရဆိုရင်ဒီ game ကစားတာကိုဘယ်လိုလေးများ short ချလို့ရမလဲလို့မိထားပါတယ်ရှင့်ဟုတ်ကဲ့ဒေါက်တာဖြေကြပေးပါဦးရှင့်ဟုတ်ကဲ့ပါ screen time ကတော့နေ့တိုင်းအိမ်မှာစိတ်ပွဲရစင်ရဲနေရတယ်ထင်ပါတယ်နော်နေ့တိုင်းဘယ်လိုမိသားစုတိုင်းမှာပါပဲအဲ့တော့ screen time ရဲ့အကျိုးဆက်ကဘာဖြစ်မလဲပေါ့ screen time ရဲ့အကျိုးဆက်ကရောက်တော့ concentration တွေကျလာတယ်နောက်တစ်ခုကရောက်တော့ motivation တွေကျလာတယ်motivation ကြလာတဲ့အတွက်ကြောင့်မလို့သူကဘာဖြစ်သွားလဲဆိုတော့ motivation တွေကြလာပြီးတော့သူကကိုပေါ့နော်ဘာမှမလုပ်ချင်တော့ဘူးဘာမှမသိချင်တော့ဘူးပေါ့နော်ဒါမျိုးတွေဖြစ်ခဲ့တယ်ခုနကလည်းပြောတော့ပြောခဲ့ပြီးပါပြီပေါ့နော်သူတို့လည်းမပြီးလိုက်မမိလိုက်ပြီးတဲ့လူတွေရှိတယ်ဒါပြန်ပြောပါမယ်အဲ့တော့အာယုံစူးစိုက်မှုတွေအားနည်းလာပါတယ်ပြီးတဲ့ခါရောက်တော့loneliness ပေါ့နော်တယောက်တည်းပဲနေတာများတဲ့အတွက်ကြောင့်မလို့ social withdrawal ဖြစ်လာတယ် social interaction တွေနည်းလာတယ်တယောက်တည်းညာရဲနောက်အိတ်လိုပြောတာတွေဖြစ်လာတယ်နောက်ပြီးလို့ရှိရင် visual vision changes ပေါ့ retina ဒီမျက်လုံးရဲ့ဒီ retina ကသူက overactive အရန်လောက်ရတဲ့အကြောင်းမလို့လေမျက်စိထိခိုက်တာတွေရှိနိုင်တယ်အဲ့တော့အိတ်ချိန်နေမှမှန်တော့ဘူးအိတ်မပြောတော့ဘူးအိတ်တောင်မှလည်းအိတ်မပြောတော့ဘူးပေါ့နော်အိတ်တော့အိတ်ပါတယ်ဒါပေမဲ့အိတ်ပြောဖို့အရန်ခက်တာမျိုးတွေရှိတယ်နောက်တစ်ခါတော့စိတ်ပင်လန်းတာတွေကိုသူတို့ခံနိုင်အားနည်းလာတယ်နောက်တစ်ခါတော့ဝါလာတယ်ပေါ့နော် obesity ပေါ့ obesity တွေအရန်များလာ weight overweight တွေဖြစ်လာတတ်တယ်အဲ့တော့ motivation မရှိရတဲ့ကြောင့်မလို့ခုနကပြောခဲ့သလိုပဲ modern depression ပေါ့ဘာမှမလုပ်ချင်တော့ဘူးဒါပဲဒီထဲမှာပဲနေဒီထဲမှာပဲနေ virtual world မှာပဲနေတော့တယ်ပြင်ပလောကကလူတွေနဲ့မပေါင်းတတ်မသိတတ်မပြောတတ်မဆိုတဲ့စကားတော်မပြောတတ်တဲ့အခြေအနေကြီးဖြစ်သွားတတ်ပါတယ်အဲကြောင့်နောက်ပိုင်းမှာရောက်တော့ဘာလဲဆိုတော့ depression ထိအောင်ရောက်သွားတတ်တယ်ပေါ့နော်အဲ့တော့ screen time ရဲ့အကျိုးဆက်ပါအဲ့ဒါကဘယ်လိုထိမလဲပေါ့နော် screen time ရဲ့အကျိုးဆက်တည်းက screen time မကောင်းဘူးဆိုတာတော့အားလုံးကသိကြပြီးသားပါပေါ့ဒါပေမဲ့ကလေးတွေလည်းသိပါတယ်ခရီးတွေလည်းတည်တယ်သူတို့မတည်တာမဟုတ်ဘူးကိုယ့်တက်တာဘူးတည်ပြီးတယ်ဒါပေမဲ့ပြောလိုက်လို့ရှင်ဒါတည်တယ်လားမပြောနဲ့ပေါ့ဒါအကုန်တည်ပြီးတာဒါအဲ့တန်းနဲ့မှအကုန်ရှာပြီးတာပေါ့နော်အဲ့လိုမျိုးပြောကြတယ်ပေါ့နော်ဒါပေမဲ့သူတို့ဘာလို့လဲအဲ့ထဲကရုံးထွက်တာခုနလိုပဲအဲဘယ်လိုပြောလဲ digital heroine ပေါ့
เป็นซวยบลูจมารซวยนี่จ้าบ่เนาะอ่ะซวยนี่จ้าได้คราวแล้วถ้าสมมุติโหลจ้าบ่เนี่ยเนาะปรมาอุจงก็တော့เกมนี่โหลบลูช่อมะเลยสกรีนไดนี่โหลบลูเพิ่มมะเลยบ่เนาะส่วนใหญ่ปรมาอุจงก็คลีนเนี่ยกูเนี่ยรีเลชั่นชิพก้าวมาติดซะซะดิมารีเลชั่นชิพมาก้าวมุสุรุษิอมีเจอก็ล้าท่องมาบ่เนาะอะดอลเลสเซนต์นี่ดิส่วนกูสุเรกูก็อยู่สุจอมเลยละยามมาจีได้จ้าบ่เนาะไอ้คราวก็ปรมาอุจงก็รีเลชั่นชิพก้าวอ๋อมีซ้อมมา relationship ကောင်းပြီးဖြစ်ဆိုရင်ကိုပြောစားလေးညီနောင်းဝင်လာပြီကိုနဲ့သူနဲ့ချင်းဆိုင်ကြီးစကားကြီးပြောတာလက်ခံလာပြီဆိုရင်ကျမတို့ကသူတို့နဲ့သဘောတူစာချုပ်ချုပ်ရအောင်ဒါကခဏနာရီ၃မှာလေးနော်ခဏနာရီ၃မှာလေးခဏနာရောက်လို့ရှိရင်တော့သူရကဒီဖုန်းတွေကိုတင်းကြမယ်ပေါ့နော်အဲခလေးကိုပဲတင်ခိုင်းလို့မရဘူးကိုလည်းလျှော့အောင်နော်ကိုလည်းလျှော့အောင်ခလေးကိုတော့ဂိမ်းမစောနဲ့လို့ပြောတယ်ကိုကတော့ဖုန်းတစ
ဖုန်းတွေအေးသေးထားကြမယ်အစားတောက်စားတဲ့ဟာတွေအာရုံစိုက်ကြမယ်ပေါ့နော်ဒါတစ်ချက်နောက်တစ်ခုကတော့အချိန်လေးရှော့တဲ့ခံပါလို့ဆိုနေတယ်ဒါ ဖုန်းနေဆော့ဆော့တိတ်တဲ့အသင်းထားမယ်နော်မေမေလည်းမတုံးဘူးတမီလည်းမတုံးနဲ့အတူတူလုပ်ရမယ်နောက်တစ်ခုကတော့ ตุ๊กเนี่ยกูเนี่ยมาแชร์ริ้งดูดูโอ้พี่ก็โคลสติชเนี่ยนะกูสึกาฤดูพี่ก็หน้าเลยဝင်ลาออกคิดขึ้นมาเนาะเมียเนี่ยอะเปียเปียนี่ก็ได้ไม่อยากอูเนาะตะชู่คลีนี่มาคือพ้องนี่มาเฟรนด์คอนโทรลนี่ขึ้นมาเนาะดานี่ดิถ้าสมมุติแล้วกูไม่จีนแล้วกูดอลลาร์เซ็นนี่สุดถ้า 50 ရာစကားပြောပါစကားပြောပါကလေးတွေနဲ့စကားလုံးရပြောပြပါဆိုရင်ဒီဘာတွေကလည်းခြိုက်ခိုက်တယ်အဲ့တော့ကလေးတွေကပတ်ပြီးတယ်အဲ့တော့ကျမတို့ကသူတို့ကိုပေးစာမြိုက်ဘူးသူတို့ပြောတာလေးတွေဘူးစိုက်ပြီးနားထောင်ပေးရင်အဲ့ဒီဝန်ကွန်တက်ကိုဒီအရွယ်တွေမှာတော့မှအကြီးတဲ့အရွယ်တွေမှာတော့လောက်ပါတယ်အဲ့တော့မှကိုယ်နဲ့ကိုကသူ့စိတ်ဝင်စားတယ်သူကလည်းကိုယ်စိတ်ဝင်စားတယ်ဒါဆိုရင်သူနဲ့ကိုနဲ
Now break out tight and then be bar, now which physical activity you pull up be bar, now break out or the neighbor not screen time free tea tajan over. Million jeep or dalem jeep or not at the movie to the be bar. Okay, you at any moment, yeah, we saw in a professional year, a cool shoe value. Okay, Doctor Shin, Tijabi, Dari, Jesumia, Demai, Tomorrow, the Nipoyo, Chinta, obtained the Alone, the Annie, Bioma, Lila Sia Lili, Matasia Lili, Yashimelo, Temarish. Doctor Shin, Tomorrow, the Nicolin, Sassani, Meluro, Temarish, the Nya H. Naujara, and Petta Bioma, Minian Harali, Shibari, Doctor Shin, Minian Harakaro, Bono, Nya H. Naujara, Edward Manama, Tanai, Bunyabama, Amy Bio, Bono, Dikali, Lilumio, Klimuli, Drago, Belumia, Doctor Nine, Champion Madeleine. ผู้เปลี่ยนมีฉินน่ะไม่ได้เปลี่ยนมีฉินน่ะป่ะเนาะเวลาเวลาเปลี่ยนมีฉินน่ะนี่ป่ะตีฉินน่ะนี่ป่ะเนาะสมมุติแกมาเปล่าจ๋าน่ะพาดูหลอกจ๋าผู้พาลงนี่ล่ะดิทีนี้จี้นี่ล่ะป้องจี้นี่ล่ะป่ะเนาะแล้วก็จมรุขณะกูเลยมาจีว่านายสว่าชื่อเลยลูกเดียวหาเซนายกูนายทีนี้กูนายกูเซนายแล้วมาตะเฉ่ไอ้ฉินไอ้ฉินเนี่ยเซนจ่อดาบิเฮซูซึมไอ้ตัวเป็นตัวเปลี่ยนแปลงมาเลย เนาะอ่อคลีนิกส่วนนี้ไม่ดีดีเว็บเนี่ยคลีนิกส์เว็บจะมาเอาเซนายมาได้ยังไอ้สิจะมาเว็บเนาะอ่อไอ้ตัวไอ้ดาไอ้ตัวมาดาที่คณะกูจะว่าไงเนี่ยแม่เนี่ยเธอจะหอมมึงเนี่ยแม่เนี่ยดูเยอะนะเนี่ยแสดงเจ็บเลยเนาะอ่อแล้วจะมาไอ้เด็กจะว่าเกิดดิเซ่มาบอกเนาะอันนี้ตาไอ้เช่นเด็กชื่อนายเราตาไอ้เด็กโอเคตาเป็นเช่นไอ้เด็กนั่นแหละตัวนายอะไรอยู่สีดาวะพาลูกนี่เลยตาฟงตรงนี้ แต่ถ้าไม่ตั้งใจดีก็ยิ่งสอนก็เนาะถ้าส่วนนี้เลยไปตัวเอกยอมมาพูดนะถ้าตัวต้องนายเอ็นดีจากเรียร์เลยชัดเจนยิ่งยากเส้นนายเอ็นบาลูนุลุนยาวถ้าส่วนนี้มาว่าไอ้เช่นนี้กูนายเว้นนายเว้นเช่นที่เป็นสอบเรื่องเอ็นนายเด็กที่เรียกเขาออกมาที่ฟงเนี่ยต้องนายกูไม่เอ็นนายเว้นมานายเว้นนายมาฟงมีอยู่จุดเดียวไปทางไหนเด็กพอพี่ดูแลสอดที่
ဒီကြောင့်ဘောနော်ဖုန်းတွေကစကရင်တွေကထွက်တဲ့လင်းရောင်တွေဟာကျမတို့ကိုအိမ်မပြောင်လို့မျိုးဟိုပြီးတော့ဖြစ်စီတယ်ပေါ့မဲလက်တော်နေတက်တွေကိုလည်းနေစီတယ်ပေါ့နော်ဒါဆိုခရီးအိမ်မပြောတော့ဘူးပေါ့နော်အဲ့တော့ဒါတစ်ခုကတော့ဒီလိုဖုန်းတွေတုံးတာကြောင့်မလို့အိမ်မပြောတာလားခရီးကဘာလို့အိမ်ချင်လောက်ကြတာလဲနောက်တစ်ခုကအီမိုရှင်နယ်ပရော့ဘလမ်လို့ခေါ်တယ်စိတ်ကံစားချက်တွေကြောင့်မလို့အိမ်မ
no? Aso ye, ai jadana ka, ai mala, chao mala, jama mi ru mi ru si ba ye, ai mala chao mala. Ai ma so le ai a jadana u ma ru shin ne, chao ma so le chao ma ma phit da le. Ma chao u ho chao mala so da jadana u chao u sha kai na ma ho. Be ni ya li ma tu ba phit ni da le, ba no? Ho li ni phit ni da la. Ma mo ye relation assembly da, chao sa ma ne assembly da, chao ma chin assembly da, tu ba tu kyaw khe စင်မပြီးနေတာလားပေါ့เนาะဒါလေးတွေအစားပေါ့เนาะအကြောင်းတရားဒါမှမဟုတ်စာရေးရမ်းများနေတာလားသူ့မှာပုံမှန်စရာတွေရှိနေတာလားပေါ့เนาะအဲ့တော့ เมรุอาจารย์ไปเจนน่ะก็ဖြည်းဖြည်းချင်းကလေးကိုအချိန်ဦးလျှော့သွားပြီးဟိုတိုးသွားပြီးပါနောက်ကိုဆုတ်ဆုတ်ဆုတ်ထုတ်သွားပြီးပါအဲ့တော့ကလေးငယ်သေးသေးဆိုရင်15မိနစ်ကလေးကြီးတွေဆိုရင်နာရီဝက်ပေါ့เนาะနာရီဝက်တနာရီလောက်ပေါ့နောက်ဆုတ်ဆုတ်အိတ်ကြမယ်အိတ်ဖို့အတွက်ကိုပြင်ဆင်ရမယ်အိတ်ခံပြီးမှဒီဖုန်းနဲ့ပတ်သက်တာမျိုးကြီးဆိုရင်လုံးဝမတုံ့ပြန်ပါဘူးเนาะအဲဒီလိုမျိုး
live megun li bono di chebao sema megun li tuku ya tha ba doctor shin meme ye khle ga ro 3 nit jaw ba de meme ya khle u chang po de kha ma chang ka ne po mi ba de meme ya chang eh lo chang ka ne po mi ye kha ma khle ya meme ya chang ma tu u pit twa de lo khle ya pyo ba de chang ma twa chin mu aim ma be ni chin de lo pyo ba de bono eh ai a chin ni li ne patat pi yo doctor ni ne belo mya a chan pe chin ma le shin anxiety disorder တွေက separation anxiety disorder ပေါ့နော်သူ chicken နဲ့တဲရတဲ့လူတွေနဲ့ ခွဲခွာ ရတာကို သူ မကြိုက်ဘူး separation separate လို့ anxiety disorder အဲ့တော့ မမေရ ထားခဲ့တာ အကြောင်းမှာ ပြစ်ထားခဲ့တယ်ပေါ့နော် အဲ့လိုမျိုး သူ ယူစားတယ် သူ သူ ခံစားရတယ် သူက မမေကို တွေ့တာကိုနော် မမေလာတာကိုပဲ သူ မျောနေမှာပေါ့ အဲ့တော့ ဒါဆိုလို့ရှိရင် ဒါက ဒီ အကြောင်းမှာ ပြစ်ထားခဲ့တယ် သူ သူ ပြောတာပေါ့နော် ဘယ်လောက်ကြာပြီလဲပေါ့နော် ပထမ ဦးဆုံး တစ်လ ဆိုလို့ရှိရင်တော့ ကလေးတွေမှာ ဒီ anxiety အရန် ဖြစ်တယ် အဲ့တော့ဒါတော့ normal ပဲပေါ့เนาะဒါဆိုရင်သူ့ကိုကျမတို့ကဘယ်လိုပြောရမလဲမမေကအကြောင်းကိုအကြောင်းကိုပြောတဲ့အောင်เนาะအကြောင်းဆိုတာဘာလို့တက်ရမလဲပေါ့เนาะဒါတွေကိုဘုံမြင်နေနေနဲ့ပြောလို့ရတယ်အိမ်မှာအေးအေးဆေးဆေးဖြစ်တဲ့အချိန်မှာပြောလို့ရတယ်ပေါ့เนาะပြောရင်ပြောရင်အကြောင်းဆိုတာဘာလို့တက်ရမလဲအကြောင်းဆိုတာပြောလို့ကောင်းတယ်အကြောင်းကအကြောင်းမီးမေးပေါ့เนาะမမေငယ်ငယ်ငယ်ကတော့အကြောင်းတက်
ก็เนาะเออหลุมอยู่จ้องสู่ได้อย่างเนี่ยปัตตะติหาก็เปล่าๆก็สิติไปกันนี่ภิแล้วเปล่าๆไปล่ะเลยเนี่ยอธิกาไม่มีก็ผิดตัวได้ไม่รู้ผู้สรุปอยู่กูเลยดูตะบอปอกตัวไปเลยเนี่ยเออไม่มีก็ผิดตัวได้เลยเปล่าๆตุไม่มีไม่คว้นไหนเลยเออตะลาเราก็ไม่อาติเนาะจมารูก็ตะลาที่รอดิกะเลอยู่ยอกขึ้นได้เลยไม่ทราบเออตะลาจอดิที่ดิกะเลก็จ้องตั้วผู้ยินเสร็จนี่ดิจ้องผมตั้วผู้ปอเนาะเออ ตัวไอ้หมอเจตนาเจ้าตัวได้เฉิงจ้องจ้องแต่ไอ้เฉิงตัวไอ้เฉิงตัวเจตนาจะบีซอยเองတော့ตู้มาจะสอดาบ่เนาะโอเคๆคิดได้สิเฉิงนี้จะบีตัดมาป่ะเออแต่ละออกส่วนเนาะเมย์ดิโลนี้เนี่ยไปฉ่อပြီးတော့ဒီจ้องဆိုတာကိုပြောတဲ့အောင်ခင်ဗျတင်သွားပြင်ရပါတယ်ဟုတ်ကဲ့ပါဒေါက်တာရှင့်အာတလာလောက်ထီမူနေရဟာမျိုးတွေလည်းကျွန်တော်တို့จ้องဟိုဒီအတွေ့အကြုံတွေနဲ့ပတ်သက်ပြီးတော့တွေ့ကြုံမှုတွေမျို
ထပ်မိဂိုလေးတစ်ခုကတော့ဒေါက်တာရှင်ခလေးမှာစိတ်ဖိစီးမှုရှိနေလားမရှိနေလားဆိုတာမျိုးကို medical check up လုပ်လို့ရတာမျိုးစစ်ဆေးလို့ရတာမျိုးရှိပါသလားမိရသိချင်ပါတယ်ရှင်စိတ်ဖိစီးမှုရှိနေပါသလားဗောနော်အဲ့တော့စိတ်ဖိစီးမှုရှိနေပါသလားဆိုတာကိုပထမဦးဆုံးကမမေကသူ့ရဲ့အပြုတ်မူပိုင်းဆိုင်ရာတွေကိုအရင်အိမ်မှာကြည့်လို့ရပါတယ်နော်သူပုံမှန်ထက်ဆိုင်သူ့ရဲ့တပြေးပြေးအပြောင်းလဲလေးတွေရှိသလားအိတ်တာမအိတ်အိတ်ပြောတာမပြောတာမျိုးတွေအပြောင်းလဲရှိသလားစားတောက်နေသွားသလားပေါ့နော်နောက်လို့ရှိရင်အာရုံစားပင်ကြောင်းမှုတွေမှာအာရုံကြီးဆိုင်မှုတွေနေသားသလား performance ကြီးလာသလားပေါ့ဒါကအကျဉ်းချင်းကြည့်လို့ရပါတယ်အဲ့တော့ medical check up လုပ်ဆိုလို့ရှိရင်တော့လေဒီ professional အရာပေါ့နော်ကျမတို့ဒီတွန်းကျင်တဲ့လူတွေဆိုတော့စစ်ဆေးလို့ရပါတယ်ကျမတို့မှာစစ်ဆေးလွှာလေးတွေရှိပါတယ်ကလေးတွေကို mental assessment ကလေးတွေရဲ့ဒီစိတ်ဖိစီးမှုနဲ့ပတ်သက်လို့
parents rating in a level, Cecilu Yavari. But he gets check up Taro. Say by Sayari, my solution, or tomorrow, we won't need Mira, we won't need Pika, Ski, Dona, Matibo, not the Laupom or Moody Bureau. But Jenny Avi Bioli Yavari. The get out of these cyber dating set up, second in my Lalushin. Charlie Pibiba, maybe they won't need Pibiba, so we don't know about meeting Chibari. Now, screening tools, but. Screening tools for the Madi Federal Trap Group. They are safety in the Yankee Navy, do it, Marwa, the Madame Matama Bau. Screening tools let go Mare, be a part of clinical leader assess the body, history will let him be on the line. Any don't go bound be a Kayo Madan is Marwa, safety in the Shimai and Nam Shimai, so don't have to do that. Okay, okay, Peter B. Dredges on the item, Marie, Dr. Shin. A cool data, you know, tell you, Yashi Tire, Migunliaro, later tomorrow, then let me you clean it, but the day Miguliva, Dr. Shin. Or mid time miaro, clean the car, your no job. Majalu, teacher Nababon, and you must come up your wussoy. Tackle Sahab your Najarala, Namajau, Lasralu, teacher Marish. Okay. Clearly, it's a car you run never the losing. The Pokemon Tamatar and no nomad of Loman, no nomad of Loman, you have your honest losing, or clearly heart, and he love Masway. A pay me, Cotayam, if you be me, but not even a lady Cotanis or hoping the Pupu Wasabi, I think the longer lady in the name of your Diame, the Nickway loves the losing, no, do, and knows that you're the ace in my good old time. No, say no. No, I look at a lobby, low foam doabu, not a movie bono, but the neck quay, the name mammy may be for me, the neck quay ma, no look at a lame, and not a tongue allow solution or do a sentence to do lady Piotayane, lane allow solution or short story video to Piotay lobby bono. The mere colleague up and tell women late, I need to say to Yavare, the choose a car, think that the clearly that she a shanko that the initial alarm, mother, little through all it, the new bono, don't allow the uncle. ดิตะเนี่ยควายลောက်ที่อ่างกูดูก็ตะลงนะลงไม่ตัดได้อยู่ส่วนเนาะสปีชจะเลือดมารันนี่ตัดมาป่ะเลยแต่สปีชจะเลือดตัดมาต่อเลยเว้ยตะชู่คลีนี่มาตัวอ่ะดูนอกจ๋าละเลยขึ้นไปสภาพปรบเลมไม่ใช่อูไม่ใช่อูเดี๋ยวแล้วทุกคนสกรีนไทม์อ่ะสกรีนไทม์ก็ไม่มีล่ะคลีนี่ดิอะแบบดิจีเนี่ยดิ สกรีนไทม์สกรีนที่เกี่ยวกับสกาเปียวนอกจาบีล่ะจาบูล่ะสรุปว่าคุณน่ะก็นอร์มัลเดเวลลอปเมนต์จะมารู้ใช่มั้ยเนาะปุ๊บเนี่ยใครรู้ใช่สกรีนไทม์ก็เป็นจริงเลยแล้วทุกคู่ชื่อดีดิบาเลยสรุปคลีไอ้มาสกาเปียวแม่ดูไม่ใช่อ่ะมีเมนเนี่ยเป็นเนี่ยอลุตัวเลยฮาวส์เมทก็รู้ป่ะตะชู่สรุปดูอยู่จาลีดิชื่อไหนเนี่ยดูอยู่จะไม่ดูล่ะป่ะเนาะภาษาสกาไม่รู้ล่ะสรุปดูอยู่น่ะภาษาสกาไม่ดูเลยดิฮาวส์เมทดิชื่
normally ni ni orang nak jadi tapi cawang ni ada kuku liar sekarang macam jual tiga leh so dah bu, siapa ni kono? Okay, sih. Kita biar aja tu mian cemai itu dah sih. Nau teh ni di cebok sah ni biar ber mita ni mungkin itu kuku ali di sekap biar ni ber betul ni ada cawang hulu di cebok biar mibi bama sih. Apa no? Di kah di ma mimi outing tu ada di cina karoli. Kali hati yang teh sekap biar resolusi. Ada pukman last rally di cemai itu dah sih. Kita biar bama sih. Dia sekarang biola. Kelir ini mah, tuh zaman ayam ni si bido, dia tuh sekarang biola ni dah, macam syarat. Terus daydreaming lupa ram juli, no yuk kelir ini sekarang biola ni dah. No YouTube tu ye katong aja kau ni yuk dia cakap ni pun biola ni dah. Ipo, no. Eri hal ini kalau pengen lupa biola ni apa ni? Tuh zaman ayam ni sekarang, dia tuh sekarang biola. Tu dia tuh si bido, apa ni? Anak dia yang biola ni terlalu yuk dia biola ni ram juli, no dah. Abang abang terpu senja yang lupa, no. Tu biar ni dia content of di sekarang, sekarang ye apa leh sudah, bapa, kena ini tu baru. Kalau di dia ok sekarang biar dah abnormal tu baru mungkin apa. Tu biar ni dia sekarang ni, sekarang biar ni dia pengsan bapa, kena ini tu baru. Okay, sih. Jadi ni aja mai doktor sih. Nampak mungkin itu kuaros sih, wah, memiya mitera wah doktor sih. Wah, bono, tapi ni guru yang good parenting ni, sabi orang mungkin dia kah memi kurang lucu api biasa kebal. Eh, lepasi ala tapi dia brainworks jauh mata yang ni wah, bono, kiki jauh mata yang ni wah. Tapi oh, tu tu sih, ayam awan ni, orang makan ni ayam ribu.
มันมีสิ่งบุบบ่เนาะอาจารย์อย่างเดียวนี่มันก็เลยอยากจะมีถ้าว่าเลยทุกที่พี่มองเนาะknowledge กูไม่ยากในเรื่องมูฟวี่เนี่ยมาการีลงว่ามันจริงอย่างสังเกตถ้าว่าเลยดีกว่ามันมีที่จริงก็เราบอกเนาะไอ้ลุงมีซีเรียสที่prohibited ลูกตาตามเนี่ยตามอยู่กูไปเหยื่อเราที่ตามเนี่ยถ้าว่าลูกบ้านเลยลุงมีที่จริงมาเลยใช่อืมตามเนี่ยตากลางนะสุดหรอกลางเลยกลางเลยกลางเลยมาเก่าหมดเนาะลุงลุยตามเนี่ยถ้าเปลี่ยนตัวเลยคลีก้าอยู่ที่เนี่ยจงใจเขยิน ดูดูคันไหนมามาลาบ่เนาะถ้าเรียกว่าเด็กไอ้มาดูมองเขาเด็กอายุนี้ดูได้แต่สมาร์ปูบีก็มาดูบีก็ปูบีก็สวยแล้วตอนนี้ชีวิตเด็กบ่เนาะดูดูน่าดูนี่ฮะมันยังมีบางดูตาเขาจะเป็นเช่นนี้เช่นนี้เนี่ยเช่นนี้มาลาบ่เนาะทำไมดาราพยาวเนาะเราอยากจะลงนี้ตามเนี่ยถ้าเราเลยมาเก่ามูมันมาเก่าเนี่ยหายไปไม่จีบูเดี๋ยวเป็นชีหายไปไม่จีบูแม่เนี่ยทำไมชีแค่มีมันต้องได้ซะ ด้วยแค่รู้เช่นเลยเด้ถ้าก้าวเนี่ยหาพี่มูถ้าก้าวมาก้าวเนี่ยพี่มูสุดาบุคุยซาบีเดินซาบีด่าเราปูพี่เราจะมาเราก้าวไม่ดูเช่นไรคลีอยู่เลยดีดีลงว่าอยู่ดีคนอันดับมาด้วยมาที่อาบุสุดาเราได้ดอดูขนาดยังไม่ใช่มาเลยจะมาสู้เลยเนาะอะไรอะไรจำไม่ได้ยังอยู่ในสตรีทเราถ้าจะสายพี่พี่มาดอดูซาบีตัวเล็กไอ้สามชิวคลีอยู่เดบิวต์เชียร์เอาแล้วสตรองที่แมนเดลี่สตรองที่เอาไหมมีเจ็บปีดาปูพี่เราก้าวไม่ดูเจ็บปีสุดาเนี่ย โอเคว่าดรเชนซีซูจะมาเลยมีนี่เนี่ยเลยดรจะพิจารณาการนี้ดีออกมาลีลาเสียงภาษาเสียงลีลาชิมิลูกย้อนเลยมาเลยเช่นจะมาเอาตัวคู่ลีบอนะเอาเทมิโกลีนี่มาตัวเกี่ยมาจะมาทับยูร์มายลูกชนะการอลีจะมารู้ดีนี่เบรนวอล์กสูรมายมาสกูอาจจะมุ่งเจ็บปากเลยเฮลดี้บอดี้เฮลดี้มายเนี่ยเรดี้ดูเลิร์นสูรเลยที่นอเลชเชอร์ริงเซชันเลยอยู่แล้วจะแล้วจะจ่ายบอนะเอาเทนดูมีอะไรพี่มีมีมีอารมณ์บอนะที่ดรมีเจเนี่ยเมโกลีชีเอบอนะที่
PTSD ကိုခေါ်တယ်
ဒီအနေဖြင့်ရန်ဖြစ်တာအတောင်းဆုံးနဲ့ဟာပေါ်မှာထားမှာအရင်ကြာသွားတယ်။ညသားပြီးတော့အကြောင်းညာတိုက်ဆိုင်နေတိုက်ဆိုင်နေမှာသူ့မှာဒီလိုမျိုးစိုးရိမ်ပြန်ရခါရေးစိတ်နစ်တဲ့ဟာပေါ်လာတဲ့။ဆိုတော့အဲဆုံးတော့ဒီပရက်ရှင်ရပြီးတော့တကူတကူကိုလောက်တာမျိုးဒီပြောပြတတ်တဲ့စူးပေါ်ဖော်မန့်စီတဲ့ကြာလာပေါ့နော်။ ကျန်ပေးတယ်ပေါ့အဲ့လိုကလေးလေးတွေလည်းငါကြုံလာတတ်တယ်ပေါ့နော်ကိစီလည်းကြုံတတ်တဲ့ခံရလို့ရှိရင်အိုမေနဲ့အဖေနဲ့ကိုတတ်နိုင်လည်းများတော့ကလေးတွေရှိမှာမပောက်ပွဲစေခြင်းဘူးပြဿနာမတက်စေခြင်းဘူးပေါ့ပြဿနာဆိုတော့ရှိတာပဲပေါ့နော်ဒါဘယ်သူမှလည်းဘယ်သူမှလည်းဆိုတာပဲဆိုရင်ပြဿနာရှိခဲ့ပြီးရှိတော့ကလေးတွေရှိမှာမပြောပါနဲ့အပြင်မှာပဲရန်ပြစ်ချင်အပြင်မှာဖြစ်ပါဘူး ကလေးရှိမှမဖြစ်ပါနဲ့။အခုတို့အတွက်စိတ်ဓာတ်ရအရန်ကြီးပါတယ်။ဒီကလေးတွေဒါစိတ်ဓာတ်ရနဲ့ကြီးသွားမယ်ဆိုရင်တို့ကြီးသွားတော့လေစိတ်ဓာတ်ရနဲ့ကြီးသွားတဲ့ကလေးကြောင့်အောင်မြင်မှုတွေမရဘူးဆိုလို့ရှိရင်အဲ့ဒီရဲ့ impact ကိုကိုမိပေးပါမယ်เนาะအဲကျွန်မဒီနေ့အတွက်နောက်ဆုံးမေကွန်းလေးကိုမိပေးပါမယ်เนาะအဲကျွန်မဒီနေ့ပွဲလေးကိုတက်ရောက်ကြတယ်မိပါများအားလုံးအုတ်ထင်များအားလုံးကိုကျွန်မထပ်ပြီးတော့လေအဲတတိအသိပေးချင်တာကကြတော့ဒေါက်တာတို့ဒီနေ့မေကွန်းလေးတွေမေးခြင်းနေပေါ့เนาะဒါပေမဲ့မေးလိုက်ရအောင်ကျွန်မတို့အချိန်ကန့်သက်ကြပေါ့เนาะဒါမှမဟုတ်ကျွန်မတို့မဖြေသွားနိုင်ဘူးဆိုလို့ရှိရင်ကျွန်မတို့ဆက်လက်
ဖုန်းနံပါတ်လေးနဲ့တကွာမိခွန်းနေပို့လို့ရပါတယ်ဖုန်းနံပါတ်လေးနဲ့တကွာမိခွန်းနေပို့လို့ရပါတယ်လို့ကျွန်မထပ်ပြီးတော့ အဲတော့ဒီကခုနှစ်ရွယ်ကလေးအဲကျောင်းသွားမှာတက်တဲ့နော်ဟုတ်ပါရှင့်ဟုတ်ပါရှင့်ကျောင်းသွားမှာကျောင်းနေတယ်နောက်ပြီးတော့သူများကိုနင့်နာခံပြီးပေါက်တက်တယ်ပေါ့နော်ပေါက်တက်တယ်ဆိုပြီးတော့သူ့ရဲ့ပညာတဲ့ယောဂါတွေမှာပါတာပေါ့နော်ပြီးတော့ ကျောင်းစိတ်တွေကကျောင်းစိတ်ကသူ့ကျောင်းမသွားခြင်းလားကျောင်းစိတ်တွေရှိတယ်ဆိုလို့ရှိရင်ဒီမှာတော့ကမိဘဆရာဘူးပေါင်းမှာပေါ့နော်မိဘရဲ့ဆရာရဲ့ဘူးပေါင်းမှာမယ်ဒီကလေးကကျောင်းစိတ်တွေဆိုရင်သိကညာနေတယ်ဆိုလို့ရှိရင်ဒီစတဲ့နောက်တဲ့ကလေးရဲ့ဟိုအန်ရီကိုကာကွယ်ပေးဖို့အတွက်ကိုကျောင်းနဲ့တိုင်ပင်ပြီးတော့ညှိနှိုင်းဆောင်ရွက်တင်ပါတယ်နောက်တစ်ခုကရောက်တော့ဒီကလေးကိုမုန်းဖ
ဒီလိုမျိုးတွေကိုအများကြီးရှိတယ်ဆိုတာမျိုးတွေသူ့ပြောပြရမယ်ပြီးတဲ့ခါတော့ကျောင်းမှာဒီလိုဆင်ရောက်တော့ဆရာမကဒါကိုစောင့်ရှောက်ကာကွယ်ပေးနိုင်မယ်ပေါ့နော်ဒါအိုင်ဒီယာလေးအရင်ချဲ့မယ်ပေါ့ပြီးတော့အဲ့ခါရောက်တော့တဖြည်းဖြည်းနဲ့သူ့ကိုသူတက်တည်ရှိလာအောင်နော်ချီကျူးပေးရမယ်နော်သူကတော့နော်တစ်ခုခုလေးအောင်မြင်အောင်လုပ်နိုင်တဲ့ခါမျိုးပေါ့နော်ဒီရှေ့ထွက်ပြီးစကားပြောတာမျိ
ตัวเนาะตัวเนี่ยเมียเนี่ยชื่อเลยป่ะเนาะตามหมดอ่ะตะคู่คิดไก่นํามาเว้ยเมียเมียชื่อนี่เลยสุดาเนี่ยตัวอ้าปี้มาป่ะทุกคนดูดงจีเจ็ดดิขึ้นล่ะอ๋อทุกคนดูซับเอสติมนี่เห็นล่ะอ๋อป่ะเนาะอะห่านี่ดิปูไปแล้วดิเจ็ดปี้มาเลยมั้ยเออเจ้าเจ็ดได้ไส้ดิโอเลยไปเปี่ยวตัวอ่ะสุดาก็ตัดดิชื่อเนี่ยปุ่มนี่เปียวมั้ยเนาะเออตัวกูตัวกูไล่ตัดดิชื่อนี่เลุล่ะได้หาမျိုးมาเลยเว้ยตัวเอามีนี่ทุกค
ဟုတ်ကဲ့ဒီမှာရှင်
ဒီမှာတို့ဒီနေ့ကျွန်တော်ဆွေးနွေးပေးသွားတဲ့အကြောင်းအရာတွေရနေပြီးတော့ဒီမှာတို့အုပ်ထင်းလူတွေနဲ့စေဝင်စားဖို့ကောင်းလာပြီးပတ်သားစရာတတိပြုရပါတယ်။နောက်ပြီးတော့ကျွန်တော်တို့လုပ်ရမယ့်ဟာတွေဟိုတရှိသွားမယ်လို့ကျွန်မမျှော်လင့်ပါတယ်ယုံကြည်ပါတယ်ရှင့်။အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီနေ့ framework တို့ mindfulness ကိုလာရောက်ပြီးတော့မှာပါဝင်ပြီးတော့မှာပေါ့နော်ဒီ knowledge တွေကိုဝင်ပြပေးသွားရဲ့ဒေါက်တာထွန်းစန္ဒာလင်းကိုကျေးဇူးများကြီးတင်ရှိပါတယ်လို့အကြောင်းရဲ့ကိုစားကျွန်မပြောချင်ပါတယ်ရှင့်။အဲ့ဒီ need to ပဲကျွန်မတို့ဒီနေ့ဟိုနော် knowledge sharing session လေးအချိန်ပေးပြီးတင်းတင်းကလေးမနှက်ကလေးမှာပေါ့နော်အချိန်ပေးပြီးတော့လာရောက်ကြရဲ့ဒီနေ့ကျွန်မတို့ပွဲကိုတက်ရောက်ပေးကြရဲ့အုပ်ထင်းသူတွေမိမိဖေးဖေးအားလုံးကိုလည်းကျွန်မကကျေးဇူးတင်ပါတယ်လို့အကြောင်းရဲ့ကိုစားပြောချင်ပါတယ်ရှင့်။အဲ့လိုပြောရင်းနဲ့ပဲကျွန်မဒီနေ့ session လေးကိုညီကုန်းချုပ်ချင်ပါတယ်ရှင့်။ကျွန်မတို့ဒီနေ့ပွဲလေးမှာမေးခွန်းလေးမမေးလိုက်ရတာဖြစ်စေဒါမှမဟုတ်မေးသွားပေမဲ့ကျွန်မတို့အချိန်အကန့်အသတ်ကြောင့်မို့လို့မဖြေလိုက်ရတာမျိုးရှိရဲဆိုလို့ရှိရင်ကျွန်မတို့ဒီချက်ပေါက်စနေပြီးတော့မှာမေးပေးပါကျွန်မတို့ဒီဟိုဖုန်းနံပါတ်ကလေးတွေနဲ့မေးပေးပါကျွန်မတို့ပြန်ပြီးတော့တင်းလာနေပြီးတော့ပြန်လည်းဖြေချပြီးမယ်ဆိုတာလေးကိုပြောရင်းနဲ့ကျွန်